မင်္ဂလာပါရှင်ညီမဝဝတီ Channel ကနေပြန်သမ်းအောင်ကြိုဆိုပါရှင်ပြန်သမ်းအောင်ရှင်ဒီကနေ့မှာတည်ဆပ်ပေးခြင်းတဲ့ဇလမ်းလေးကတော့စာရေးစရာတြိဆက်ကရည်တာထားတဲ့ရွှေလောင်းကူးစီငွေလောင်းကူးစီဇလမ်းအပိုင်း၃ပဲဖြစ်ပါရှင်ဒီနေ့ဇလမ်းလေးကိုတင်ဆက်မပေးသေးခင်မှာကျွန်မတို့ Channel လေးကို Like နဲ့ Subscribe နဲ့အားပေးခဲ့ပါအောင်ရှင်ဇလမ်းသစ်တွေတင်နိုင်မှသိရှိနိုင်အောင်လို့ဘေးနာအနုတီလေးကိုပါနှိပ်ထားပေးကြပါအောင်เนาะဟုတ်ကဲ့ဒါဆိုရင်တော့ဒီနေ့ဇလမ်းလေးကိုစတင်လိုက်ပါပြီ ဖုန်ကြီးចောင်းဝိုင်းနဲ့ចောင်းကရှိကြတဲ့ကရှိနေခဲ့ပြီမြဲចောင်းထိုင်ဖုန်ကြီးနဲ့ကပိယရူကတော့ပြောင်းလဲသွားတယ်ရှေးရဖုန်ကြီးဥသောပါနဲ့ကပိယကြီးဥတာတေရူရှိခဲ့ကြပါဘိမြဲအခုចောင်းထိုင်တဲ့ဖုန်ကြီးကဥပညာဖြစ်ပါတယ်ကပိယကြီးကဥဗန်ကောင်ဖြစ်တယ်ဥဗန်ကောင်ကအတန်ငွားစည်ချောအရွယ်ရှိပြီးရောအသားညူညူအရက်ပူပူနဲ့ကရုံးပြောင်းအောင်တုံးထားနေပစိုးနဲ့အင်းကြီးကအမဲတစ်စည်အညူရောင်ကိုတာဝစ်စင်ပါတယ်ဥဗန်ကောင်ကကွန်ကျိုက်သူဖြစ်တာကြောင်း ကုန်းကုန်းအမြဲတစေပြဇာတ်အတွင်ထဲကဝါးနေလေးရှိပြီးတော့အဂရိတ်ထိုးချင်းတွေကိုမြားဆွာဝါဒနာပါသူဖြစ်တယ်။သူကအဂရိတ်ပညာနဲ့ပတ်သက်ပြီးတော့အတော်အတန်ပေါက်မြောက်နေပြီ။အရင်မှတစဉ်တက်နိုင်မှုအတော့ကြိုးစားနေသူဖြစ်တယ်။ဤမောင်တို့တွားရောက်တဲ့အချိန်မှာနေလေစုံစားပြီးချိန်ဖြစ်လို့ဥပဗန်ကောင်ကို၎င်းရဲ့ဖြူကန်းနားမှာပဲတွေ့ရပါတယ်။သူ့ရဲ့ဖြူကန်းကเจ้าနဲ့မနှီးမဝေးပဓာောင်းပင်ကြီးအောက်မှာရှိပြီးတော့ဖြူကန်းရှိမှကုတ်ဖြစ်တစ်ခုချထားတယ်။ နေလည်နေခဲ့ဥပန်ကောင်တီရီတမောအဲ့တဲ့နေရဖြစ်ပါတယ်။ဝါးများ ਨੇ ပြုတ်ထုတ်ထားတာကြောင့်ထိုင်နေအဆင်ပြေလာတယ်။ဏီမောင်တို့보면은ဥပန်ကောင်ကဖိုကန်အဲ့တွင်မှထွက်လာတယ်။ထိုင်စဒီမိတ်ကလေးအချောင်းကိုဆုံးနှင်းနောက်ပို့ပေးနေတဲ့မိိတ်ကလေးမွလား။တူအောင်။ကျွန်တော်နာမည်ဏီမောင်လို့ခေါ်ပါလေ။မကြတဲ့ရင်ကမှပွင့်တဲ့ဇဘူးကျော်ဆန်းဆက်ကပါ။ဥပန်ကောင်ကခေါင်းညိပြတယ်။အဲ့ဒီဆန်းဆက်လဲစတီးကလေးကအဆင်မပြေဘူးလို့တဒင်းကြားရတယ်။ဟုတ်ပါရဲ့ဗျ။အခုတ í ော်အခြေအနေအတော်ဆိုးနေရဲ့။ ဒီတိုင်းဆိုရင်ဆက်ပိတ်ပြီးပြရတော့မလို့ဖြစ်နေပါတယ်။အခုချိန်အကြာမှာတော့ဆန်စက်ကြီးကိုလည်းရှိသွားလို့မဖြစ်လို့ဘယ်လိုလုပ်ရကောင်းလဲဆိုတော့အသိကျဉ်လို့ကျွန်တော်အဘဆီကိုလာခဲ့ရပါ။နှီးမသကားချတဲ့အခါဥပန်ကောင်ကပဇက်တွင်းမှငုံထားတဲ့ကုမတ်တွေကိုထွေးထုတ်ပြလိုက်တယ်။ဒီနောက်ကြီးကျယ်တဲ့အစာဦးကြီးတွေစောက်တော့မှဆိုရင်ကုဆောင်မဲ့မိညာကိုတဒေသချာချလေးလာစုံစမ်းရတယ်။ကုမတိရည်လည်းတည့်ရတဲ့သူတွေကိုမိကြရတယ်။အခုတော့ပတ်စံရှိတာအရန်တော့မဖြစ်တဲ့နဲ့အနေရီနဲ့တွေ့ရတာပေါ့။ ဟုတ်ပါရဲ့အဖ။မြေနဲ့ပတ်သက်လာရင်တက်ဆိုင်နေအဆောက်အအုံတွေရှိတယ်။ဘော်မီယာနဲ့တက်ဆိုင်နေအဆောက်တွေရှိတယ်။တို့တို့ ਨੇ စန့်ကျင်တယ်လုံလို့မရဘူး။တို့တို့သဘောတူမှအစာအုပ်တွေကိုဆောက်လို့ရတယ်။မှန်ပါတယ်အဖ။ကျွန်တော်တို့အခုစမ်းဆက်တဲတဲ့မြေယာဘလိုအနေအမျိုးလဲ။ဘော်မီယာတို့ခေါ်တဲ့တိုက်ဆောက်တင်တဲ့ပတ်သက်တဲ့နေရာမျိုးပဲ။တို့တို့စီအောင်ခွင့်မတောင်းဘဲနဲ့ကိုယ်ဆောက်တင်တဲ့နေရာဆောက်ကြတော့မလုံမလပ်တွေဖြစ်ပြီးတော့အခုလိုအနေရတွေနဲ့တွေးကြရတာပဲ။ဒါနဲ့အဖကိုမေးရအောင်ပဲ။ အခုဆန်ဆဲဆောက်ထားတဲ့နေရာမှာဘလို့ဟာမျိုးဆောက်နေရလဲဘလူးဆိုတာဟောက်လာရင်ဒါမျိုးอ่ะပြောဝဲမရှိဘူးမင်းတီခွတ်ရှိရင်တော့အချိန်ချပြီးတွေ့ရမှာပေါ့အဲဒီအခြေအကြောင်းနီမောင်ကညာစွာစီဝင်ဇာတော့ပါတယ်အဲ့အပြင်အဲ့အချိန်နေရာမှာဆန်နှုံလို့ရအောင်လို့ဘလို့လုပ်အောင်မလဲအခုကတော့လက်လုံးနေပြီအခုလက်ရှိလုပ်နေတဲ့ပါရှင်ကတော့သူ့တို့သဘောချမယ်မထင်ဘူးအကယ်၍နောက်ထပ်ပါရှင်အစ်တပြောင်းလာခဲတတ်ဆိုင်တဲ့သူတွေနဲ့တွေ့လို့ လူရောက်မြူချရရင်တော့ဆက်နုံလုပ်ရမှာပါ။အဲဒီလိုပြောပြပါတယ်။လီမောင်လည်းတည်ချင်တာတည်ရတာကြောင့်ဘဝင်ချသွားပါတယ်။အဲဒီနောက်မှာညာဝင်းသူကခေါ်လို့ဥပန်ကောင်းကကိုရင်လိုက်လာပြီးဥုံမွန်ထော်ရဲ့ခါနာယောဂါကိုကူပေးပါတယ်။ဇီးနဲ့ကူပေးရမဟုတ်ပါဘူး။ဥုံမွန်ထော်ရဲ့တင်းမစုံခတ်နေရကိုလက်နဲ့ထောက်ပြီးရုံနဲ့အဲ့ညာလေးမှာလင်းနေအောင်ဆိုးရတဲ့ခါနာယောဂါကချက်ချင်းတက်တာသွားတယ်။ဒါပေမဲ့တရနေရနောက်တော့နောင်လာဦးပြ။ တော်ကြပြန်ပြည့်ရင်အခုရခတ်လိုက်မယ်အဲ့ဒီလူပြောပြီးတော့ဥပန်ကောင်ကပြန်သွားပါလေဥပန်ကောင်ပြန်သွားတော့မှဥုံမွန်ထွန်းကညီကြီးညူညူနဲ့ပြောပါတယ်ခတ်တာပဲဒီရေထောက်ဥရရလေးမှာတော့အလုံးစင်းရမှ900မှာအလုံးမစင်းရရင်တော့ရေချမ်းနာမှာဘာမှရမှာမဟုတ်ဘူးဒီလောက်လည်းမပူပါနဲ့အပါရဲ့ရောဂါပျောက်သွားအောင်အေးဆေးသာနားနေပါကျမတယောက်တည်းအလုံးစင်းမှာပေါ့တမီးတယောက်တည်းသွားလို့တိတ်မမှလာခွဲဥ ဘာမှကြောက်စရာမရှိပါဘူးဗ ాయ ့အကိုငါဖမ်းတာမြင်ဘူးလားယောင်ဝင်းသူကဏီမောင်ကိုလှည့်မိတယ်ဟွန်းမမြင်ဘူးဒီလိုဆိုရင်ကျမနဲ့အဖော်လိုက်ခဲ့ပါလားညာပိုင်းစုရင်းပြေးရောက်လာပါပဲရပါတယ်စက်ပိတ်ချတော့အလုပ်နဲ့အားနေရပါဘူးဒုဒ္တာရအောင်လိုက်ကြည့်ရပေါ့ဏီမောင်ကအဲ့ဒီလိုဝင်ပြောင်းလိုက်တဲ့အခါဦးမုံထောကနောက်ထပ်ဘာမှမပြောတော့ပါဘူးညာဝင်းသူကခက်တဲ့နှချောင်းနဲ့လှေကိုလှောက်ခတ်လာတယ် ရက်အင်းကြီးဟောင်းနဲ့လုံကြီးတို့တို့ဝိထားပြီးတော့ခမောက်ဆောင်ထားပါတယ်။လေခတ်ပုံကလည်းဉျန်စံသွက်နေလာလို့အဝေးမှကြည့်ပါကမိကလေးတစ်ယောက်နဲ့မတူပဲယောက်ျားတစ်ယောက်နဲ့တူနေတော့တယ်။သူမလေခတ်တဲ့ပုံကစည်းကြပ်ဝါကြံ့ကြီးကြီးနဲ့ကြည်ကောင်းနေရလို့စိတ်ထဲမှာထင်နေမိတယ်။ကြာတော့ယောက်ျားတစ်ယောက်ဖြစ်ပြီးလေထဲမှာထိုင်လိုက်လာရတာကိုမလုံးမလဲဖြစ်လာတယ်။အကူတလဲလေခတ်ကြည့်ကျင်နေ။အဲ့ဒီစကားကြောင့်မြဝင်းသူကတဘောကြောင့်စွာပြုံးလိုက်တယ်။မခတ်ပါနဲ့အကူရဲ့ ငါများလဲချမဲ့နေအောင်လေရောက်ခံနေပါပြီခက်တက်ကဟန်ချက်မညီရေးတဲ့ပြုတ်ချတတေးဒီလိုပဲတင်ပြမှာပေါ့မတော်တဆရေးတဲ့ကြတော့ရင်အခုရေးဆိုရင်းနဲ့နေရမယ်ခက်ကြည့်ကျင်နဲ့အပြန်အကျအမခက်ကျင်ခက်ကြည့်ပေါ့အဲဒီလိုပြောပါတယ်တနည်းအားရောက်တော့ညောင်ဝင်းသူနဲ့အတိလေတစင်းတွေ့ပါတယ်ဟဲ့ညောင်ဝင်းသူနင်းအောင်ယောက်ချအောင်ရနိုင်မလားဘယ်တော့မှယူလိုက်တာလဲငါတို့မှမချလိုက်ပါလားအဲဒီလိုအော်ပြောထားတယ်ညောင်ဝင်းသူကတော့ဘာမှပြန်မပြောပဲ လေးကဆက်ခဏရာညာဘက်ခြံရောက်တဲ့အခါငမြားတန်းချမဲ့နေရာကိုရောက်လာတယ်။အဲ့ဒီနေရာမှာရာစုတိုင်းမြင်ချင်းတနေရာဖြစ်ပြီးတော့တံမဲတစ်ဖက်တစ်ချက်ပေါ်မှာဂိုင်းတော်ကြီးဝင်ဖောက်ထားတယ်။သူတို့နေရာရောက်တဲ့အခါမြောင်ဝင်းသူကထောက်ကမ်းမားရိရှိနေတဲ့ဂိုင်းတော်မြားအနီးမှာလှေကိုရိုက်လိုက်တယ်။ပြီးရင်ကြမ်းကျင်စာနဲ့ငမြားတန်းချဖို့အတွက်ပြင်ဆင်နေတယ်။ဥစွာတန်းကျိုးနဲ့တွဲထားတဲ့ငမြားအကြီးသေးကိုငားဆောင်ရစ်တက်တယ်။ငားဆောင်ကတခြားမဟုတ်ပါဘူးလမုသည်အမဲရီပဲဖြစ်တယ်။ အတော်တန်သေးတဲ့ငားကြီးလည်းပါတယ်အမဲသားအပုတ်ခန္ဓာနဲ့အတုံးနေလည်းပါတယ်လမုသီးမဲရငဒန်သိကြတယ်ငန်းစာတက်နေမှာညဝင်းသူကပြောပါတယ်အဲ့ဒီနောက်ဦးတလုံးနဲ့ထဲယူလာတဲ့အပုတ်ရည်တွေကိုတို့အနီးတမိုက်မှာတို့အနီးတမိုက်ရှိရည်ပင်ပေါကိုပတ်ဖြန်လိုက်ရတို့နေရာတဝိုက်မှာအပုတ်နံ့တွေပြန့်နှံ့သွားတော့တယ်ဘာကြောင့်အပုတ်ရည်တွေဖျန်းရလဲငန်းတတော်များများကအပုတ်ကြိုက်တာအဲ့ဒါကြောင့်အနံ့ပေးရပါ အရိလူပြုလုပ်စီအောင်တွေပြုလုပ်ပြီးတော့တဲ့အခါကြောက်ကမနဲ့မနီမွေးမှာမြေကန်အလှရ၌ငားမြတန်းတွေကိုချထားပါတယ်။ငားမြတန်းကျုံနဲ့ဆက်ထားတဲ့ခနှောက်တလုံးကိုချိတ်ဆွဲထားတဲ့ခနှောက်ကကျွန်းနွားမြလည်းပြီးမှဆွဲထားတဲ့ဒေသခနှောက်မျိုးပဲဖြစ်တယ်။တန်းကျုံမှာခနှောက်ဆွဲထားခြင်းဖြင့်တန်းကျုံမှာငားမိပါကချက်ချင်းသိနိုင်ပါမယ်။ရင်းငယ်အရက်ဒေသမှာတော့ထိုခနှောက်တန်ကိုကြားရတဲ့ငမန်းတွေချက်ချင်းရောက်လာပြီးတော့မိနေငယ်ငားတွေကို깟ပြတ်သွားရငားရဲ့ကိုယ်လုံးပသွားပြီးတော့ဥကောင်းသာကြန့်ကဲတတဲ့ ရီတူအရင်မှာတော့ငမမ်းမရှိတာကြောင့်အရင်လိုအနေရမရှိပါဘူး။တင်းတော်တဲ့နေရာမှာငမားတန်းတွေကိုချပြီးတဲ့အခါအေးအေးဆေးဆေးစောင့်ကြည့်ရုံသာရှိရတယ်။ချောင်းထဲမှာရေပြေကန်လေးပြစ်တာကြောင့်ရေစီးရလည်းတဲမရှိပါဘူး။ညနေပိုင်းရောက်လာပြီးပြစ်တာကြောင့်လရောင်ကလည်းမြင့်တက်လာတယ်။ပံဝင်းချင်းမှလည်းတိတ်ဆိတ်နေပြီးတော့ဟူအုံးဝမှာဆူလိုက်တဲ့သချင်းတန်တချို့နဲ့အကင်းတော့အတွင်မှပင်းအော်တဲ့ဖောင်းအော်တဲ့လောက်သာကြားနေရတယ်။နားချိန်ရောက်တဲ့အခါမှာမြောင်ဝင်းသူက တောင်နေမှာအတင်းယူလာတဲ့ထမင်းကြံကနဲ့ငှားရင်ကိုထောက်ပြီးတော့အစာပြေစားရံပြင်ဆင်လိုက်ပါတယ်။ညီမအွတ်လည်းဒီဘက်ကန်ထည့်ပြီးတယ်။လက်စည်းရည်နဲ့တောက်ရည်ကတော့ជីနေနဲ့ရှားစုတံမြေရည်ပဲဖြစ်ပါတယ်။အကူရောမစားတော့ဘူး။ငါဘက်ထမင်းစားလို့မရှိလို့ပါ။စားပါအကူရဲ့။အကူတို့လေးနဲ့တောနာနေတဲ့အချိန်မှာဘိုင်းပြင်းအောင်စားထားတော့အကြောင်းရှိနိုင်ထမင်းမစားတော့ဘူးပေါ့။အဲဒီလိုပြောလို့ပကံကိုယူပြီးတလုံးလှလုံးသာစားနိုင်ပါတယ်။ စစုံကလေပေါ်မှာကျနေခဲ့တဲ့ငားနှီးနဲ့အပေါင်းနဲ့တွေကြောင့်များများစားလို့မရပါဘူး။ညာဝင်းသူကတော့သူ့အနံ့တွေနဲ့ရှင်းပါနေပြီးပြင်ဟန်တူတယ်။ဘာကူမကပြုမထားပဲနဲ့တမင်းတွေကတလောက်ပြီးတလောက်쌓နေပါတယ်။အဲ့ဒီလို쌓နေရင်မှသူမရဲ့ဘဝအကြောင်းအရာတချို့ကိုပြောပြတယ်။မိခင်မရှိရနောက်ပိုင်းအခိုးစီရာဆွေမျိုးလည်းမရှိကြတော့ဖခင်ကြီးနဲ့ဒူးဒူပေါင်းမှရုံးကန်ခဲ့ရတဲ့ဘဝပုံကျမ်းတွေဖြစ်ပါတယ်။အဲ့ဒီခါဏီမကလည်းသူ့ရဲ့ဘဝအကြောင်းတွေကိုပြောပြပါတယ်။ ကြောင်တန်းနေစကပဲမီတန်ဒီအလောက်ကိုတက်မြောက်ခဲ့ပြီးတော့အခုအခါကြောင်မထွက်ပြီးထိုအလုံနဲ့မောကျုပ်မျိုးပေါ်မှာရှိကြတဲ့မိဘာတွေကိုလုံကျင်းနေရတဲ့အကြောင်းတွေပဲဖြစ်တယ်။အခုနဲ့ကျမတို့ကရှင်းဘွားကရေစက်ပါပုံရတယ်။အခုကိုမြင်မြင်ချင်းကျမအခုတိရောင်လိုပဲအကောရုံချိမှုဖြစ်နေတယ်။နေမလည်းမြောင်ဝင်းသူတို့ကိုမြင်မြင်ချင်းပဲခင်ပါရတယ်။ဒါပေမဲ့အခုလိုညဘက်အချိန်မတော်ရင်လေးတစဉ်နဲ့နှစ်ယောက်တည်းတောင်းလာနေအောင်မြင်ပဝင်းချီအောင်မြောင်ဝင်းသူကိုအထင်သေးမှစိုးရွားတယ် ဒီမောင်စကားကြားတဲ့အခါညဝင်းသူကတစ်ချက်ကြီးလာပြီးတော့လက်ဆတ်တပီးရဲ့ပုဂံနဲ့လက်ကိုရေထဲနှစ်စေးလိုက်တယ်။ကျမတို့လိုကောင်ဝါတွေကိုဘ து ဝမအထင်မကြီးကြပါဘူး။အဲ့ဒါကြောင့်အထင်သေးစရာလည်းမရှိပါဘူးကူရယ်။ဂိမမဆိုင်ပါနဲ့။တခုတော့ရှိရဲ့။အခုဘက်ကတိသွားရင်တမျိုးထင်ထင်းကြမှာပေါ့။ကျမဆန်းစက်သေးကိုဟင်းလာပေါ်ရင်တော့တမျိုးအကြည့်နဲ့ကြည်နေကြလား။ပဝင်းချင်းဆိုတာကတော့ဒီလိုပဲပေါ့။ကိုတို့အချင်းချင်းနားလည်မှုရှိနေကျန်တော်ရဲရသက်ပြီးတော့အေးမကြီးပါဘူး။ အဲ့ဒီလိုပြောနေစေခလောက်တန်ချာလို့ငမများတန်းကြီးကိုငမများတန်းကျိုးကိုပေါ့ကြီးရအတော်တန်ကြီးတဲ့ငါးချောင်းတကောင်စားရပါတယ်။ရေပြေးကန်နီးလာလေငါးပုရလာလေဖြစ်တယ်။ငတန်ငမြေငကြွေအစားရှိရဲ့ငါးကြီးတွေပါရတယ်။ပိတ်တာချင်းများတဲ့ငါးကြီးများမီးရဲ့လေပေါ်ဒီအတိုင်းဆွဲတယ်လို့မရမင်းနဲ့လေပေါ်မှမိန်ဆက်နုပ်များနဲ့ထူပြီးမှဆွဲတင်ရတယ်။မိန်နဲ့ဆလုတ်တွေကအပြားချုံမှာအထစ်တေပါလို့ထုံးပြီပါကမလွတ်တော့ပါဘူး။ ညဝင်းတုကယောက်ျားတယောက်လိုမျိုးငားထုံးငားဖက်ကြမ်းကျင်နေသူဖြစ်တဲ့အဲ့ဒီလူမျိုးရတော့မှအကယ်၍သူမတယောက်တည်းလာရင်လည်းပန်ဝဲချင်းအနောက်ရှမ်းမှရှိပါကအခက်ခဲရှိမှာမဟုတ်ဘူးလို့သိရပါတယ်။ရေပြည့်ချိန်ရောက်မှညင်းထဲမှာရင်းနှင်းသွားတဲ့အခါငါးပိတ်တာချင်းအတော်ရာပြီးပါပြီ။မကြမီရေပြန်ချပါတော့မယ်။အချိန်ကလည်းညနှက်ပိုင်းရောက်လာပါပြီ။အဲ့ဒီချိန်မှာပဲငမားတန်တွေကိုပြန်ဖို့ပြီးတော့လေပေါ်ကိုတင်တယ်။ငမားကျိတ်တွေကကြံနေရဲ့အစာတွေကိုဖြုတ်ပြီးတော့ရေထဲပြချတဲ့ ရဲ့အခါပြန်ဖို့တာရှိပါတယ်။ရေချပြင်ပြင်တို့ရေစုံအတိုင်းပြင်စင်းကြမှာဖြစ်ရာညီမောင်ကအပြန်မှာလှိခတ်ဖို့ပြင်ပါတယ်။ဖြစ်ပါမလားကို။ဟန်ကျမြင်ရေရဲချလိုက်မြဲကျမရယ်ခတ်ပါမယ်။ရပါတယ်။မတက်လို့ထိုင်နေဘယ်တော့မှတက်မှာမဟုတ်ဘူး။စမ်းကြည့်မြဲ။အဲ့ဒီလို့ပြောပြီးရောလှိခတ်ဖို့အတွက်ပယ်ပိုင်းကိုလာတယ်။ပယ်ပိုင်းမှာနှစ်တောင်းခန့်ရှိတဲ့ခတ်တိုင်မှာရှော်ကျိုးခက်ကွင်းတက်ထားတာကြောင့်ကရတဲ့နှောင်းရှိပါတယ်။ကြက်ခြေကတဏဟန်ကျညီကြီးအရှိကိုတွန်းရခြင်းဖြစ်တယ်။ အနောက်မှာတမပါတာကြောက်ခက်တဲ့နဲ့လှေသွားရလမ်းပြအောင်ထဲမိရတယ်အထမတော့နှစ်ဖက်မညီအောင်ကြောင်းလှေဦးကဟိုဘက်ထိုးသွားလိုက်ဒီဘက်ထိုးသွားလိုက်ဖြစ်နေရချမ်းကြည့်သူခက်ပါကရေနေချင်းဆွထားတဲ့ခက်ကွင်းမိတန်းကစီးကျက်ဝါကျက်ညီညီနဲ့နားထောင်လို့ကောင်းပါလေညီမောင်ကမခက်တဲ့တာကြောက်နှဲဝင်ယူမိတန်းကဲ့သို့တကြီကြီဖြစ်နေရညာဝင်းသူကတော့လှေဝန်းအလယ်မှာထားရင်းနဲ့သဘောကျလို့ပြုံးနေပါတယ်ဒီချိန်မှာတော့ ခကွင်းပြန့်ပြီးတော့အရှိမတိန်းနိုင်ပဲရေတဲကိုပြုတ်ကြသွားပါတယ်။အခုညီမောင်ကရေကူတက်လို့ဘာမှမဖြစ်ပဲလေပေါ်ပြန်ရောက်လာပြီးမှအဝင်းစားရိကတော့ရွှဲရွှဲဆူသွားပါတယ်။ဒီခုလုံးဆူွှဲနေပြီးအကိုရောအချမ်းနေတော့မှပဲကျမပဲခတ်ပါမယ်။ရပါတယ်။အချမ်းပြည့်သွားတော့အကိုပဲခတ်မယ်။အဲဒီလိုပြောပြီးတော့ခတ်ကွင်းအတင်းတစ်ခုတက်ကနောက်ထပ်ကျူးစားပြီးတော့ခတ်ပြန်နေ။ဒီဒီကြိန်တော့သဘောပေါက်သွားလို့စောစောအားလို့အခတ်ခဲမရှိတော့ပါဘူး။ညောင်ဝင်းသူကလှေပေပိုင်းလာပြီးတော့ plotter နဲ့ပဲခြံပြီအောင်ကြောင်းလေကဖြောင်းပြောင်းသွားပါတယ်။နောင်ည ڑی လဲညောင်ဝင်းသူတယောက်တည်းသွားအောင်မလား။ဟုတ်တယ်တရနေရတော့အဖေါ်ကိုခေါ်လို့ပြင်မှာမဟုတ်သေးဘူး။ကျမပဲသွားရမယ်ထင်တယ်။အကူအဖော်လိုက်ပြရအောင်မလား။ကျမနဲ့လိုက်တော့အကူအလုတ်ပြက်နေမှာပေါ့။ဒီရထဲမှာစက်ပိတ်ထားတာဆိုတော့ညောင်ဝင်းသူခေါ်ရင်တော့အဖော်လိုက်ခဲ့ပါမယ်။အကူလိုက်မယ်ဆိုရင်တော့ကျမအဖူအဖော်ရတာပေါ့။ကိုကညောင်ဝင်းသူအတွတ်တပဝါလုံးအဖော်ဖြစ်နေတဲ့သူပါကွယ်။ အဲဒီစကားကိုတော့မစမတကယ်ထွက်မှလာပဲရင်ထဲမှာသာပြဲ့တင်ထတ်သွားပါလေ။လာရောက်ကအနောက်ဘက်ကိုဝင်သွားမိဖြစ်တာကြောင့်မြည်ရင်ပြီမော်မှာအမောင်ရိတ်ကြီးဖုံးနေပါတယ်။ဒါပေမဲ့လေကြေအောင်တချို့တော့ရှိနေသေးတယ်။နီမောင်ကလေကြက်တဲ့နှစ်ချောင်းကိုအားဆိုင်ခတ်နေသလိုမြဝင်းသူကအနောက်ဘက်မှာလှော်တက်နဲ့လှေသွောင်းလန်းဖြောင်းစီဖို့အတွက်တက်မကိုက်နေပါရဲ့။အဲရအကြောင်းမြည်ရင်ပြီမှာလေကဖြောင်းဖြောင်းတော်နေပါရဲ့။ဘဝခီးကိုဖြတ်တန်းချရမှလည်း မော်တတမ်းနဲ့တရွယ်စုတို့နှစ်ယောက်အားနဲ့တက်ညီလက်ညီရှိမှဘဝခရီးလမ်းဖြောက်တမ်းမှာဖြစ်ပါရတယ်။အရင်ကကသူတို့နှစ်ယောက်အကြားမမိနိုင်စရာဖြစ်ခဲ့တယ်လို့တင်္ကြရနှမိတ်ပေါ်တစ်ခုဆိုရင်လည်းမှားမယ်မထင်တော့ပါဘူး။ဇဘူးကျော်ဆန်ဆက်ချင်းတွေကတော့တစ်ပြေးချင်းနဲ့အချိန်နှေးစူးရလာပါတော့တယ်။ဆက်နေလိုက်တိုင်းညီအစ်မငနေလောက်တယ်လို့ဖြစ်လာပြီးတော့ဆန်ဆက်ကြီးတစ်ခုလုံးတိတ်တိတ်တုံလာတတ်တယ်။အဲ့ဒီလိုတုံလာရင်ဆက်ပြီးတော့ဆန်ဆက်လေလို့မရတော့ပါဘူး။ အကြိမ်ရေဆက်နေရင်လည်းစည်စည်ရည်ပြုံထွက်လာပြီးတော့အတွင်းမှရှိနေတဲ့သူတွေအနေရဖြစ်တတ်ပါရဲ့လူဝေတေပြောင်းကလည်းမကြခဏဖြစ်တတ်တယ်။တလုံးအားမှဇန်စဲမှာအလုသမားတွေညနေပါအလုသိမ့်ချိန်မှာဆန်ဆတ်တဒားစိမ့်မှာရေချိုးစင်းရတိယောက်ပြန်ပေါ်မလာတော့ပါဘူးအတော်ကြာတော့မှတိတ်ဆုံသွွားသူရဲ့အလောင်းကိုရေပြင်ပေါ်မှာပြန်တွေ့ကြရတယ်ဒီအတိုင်းတွေ့တာတော့မဟုတ်ပါဘူးအလောင်းကောင်ကြီးကရေပြင်ပေါ်မှာရေကူးနေတဲ့ကဲတော့တနေရမှတနေရရွှေရှားနေရဖြစ်တယ် ချစ်ပုံကတော့ဒီလိုပါညနေပိုင်းဆန်ဆန်ပိတ်ချိန်မှာတနေ့ကိုဖွေးများဖုံများကပ်နေတဲ့အလौတမားတွေကတကူလုံးရောင်းရက်နေပြီးဖြစ်တာကြောင့်ရေထဲကိုအလူရက်တူးဆင်းမီရေချိုးကြတယ်အဲ့ဒီလိုရေချိုးစင်ရမှာရေစင်းတန်းပေါ်မှာလူကျက်နေတဲ့အခါတချို့ကစိတ်မရှိနိုင်ကြပဲတံတားထိပ်မှာရေရဲကိုဒိုင်မင်းတူးဆင်းကြတယ်ငါကဒိုင်မင်းတင်လားကွငါကရွှေပါကွငါကတင်းညို့နေဟဲ့အဲ့ဒီလိုပါစမ်းမအောင်ဟိပြီးတော့ ရည်မြေပေါ်ကတံတားနဲ့ဝေးနိုင်တယ်။ဝေးအောင်ဒိုင်မင်းထိုးစင်းကြတဲ့အဲ့ဒီလူဈင်ကူရမှာပထမဆုံးဒိုင်မင်းထိုးစင်းထားတဲ့သူကရည်မြေပေါ်မှာကူးထားတဲ့ငွေရွေးတကောင်ရဲ့ကြောဆူးတံမို့ကိုတက်တဲမက်မက်ဂျာသွားပြီးတော့ငါးဆူးရောင်အကျုံကဝမ်းပိုင်းမှကြောအထိဖောက်ဝင်ပြီးတော့အေးစုံသွားတာဖြစ်တယ်။အဲ့ဒီဖြစ်ပျက်မျိုးကပြည်နိုင်ငံေဆိုပေမဲ့လည်းအတော့အုံတိုက်တိုက်ဆိုင်ဆိုင်ကြုံတွေ့ရတဲ့အဖြစ်မျိုးဖြစ်ပါတယ်။ဒါပေမဲ့လည်းထိုအဖြစ်အဆိုမျိုးက အခြား ನಿಯ ာမမဖြစ်ပဲဇဘူးကျော်ဆန်ဆတ်ရှိမှပဲဖြစ်နေတာတော့အံ့ဩစရာလေးဖြစ်တယ်။အရင်လိုအဖြစ်ဆုံးတွေမကြခဏဖြစ်နေတဲ့အခါဆန်ဆတ်ကိုစဘာလာကျင်းဝင်တဲ့သူမရှိတော့ပဲတပြေးပြင်းနဲ့ဆက်စိတ်မှလိဒဇင်းမှမရှိတော့လို့ဆန်ဆတ်ပြိလိုက်ရပါလေ။ရခင်ကဆတ်တည်းဥခါစင်ကတခြားသူတွေထမ်းမှအတုံးနဲ့ယူထားတဲ့အကျွေးတွေပြန်မအပ်နိုင်တော့လို့အတုံးတွေတပြေးပြေးတက်လာပြီးတော့မရှူနိုင်မကင်နိုင်အခြေအနေကိုရောက်နေပါလေ။ အဲ့ဒါကြောင့်သဘူကျော်စံဆက်ကိုတခြားသူတွေကိုပြန်ရောက်မှုစူးစမ်းပြန်တော့လေဒူစံဆက်နဲ့ပတ်သက်တဲ့သတင်းစုတွေကတမျိုးလုံးပြန့်နှံ့နေတာကြောင့်ယူဝန်းသူမရှိပဲဖြစ်နေပါဗျ။စံဆက်မှာတော့တန်လျာမှာနေတဲ့ဝန်ထမ်းအနေနဲ့စံဆက်ကုဇလေဂျမားတို့လင်မယားနှစ်ယောက်တာနေကြတယ်။ဂျမားတို့လင်မယားနေတဲ့အိမ်ကြီးကတစ်သားတွေနဲ့အခိုင်အခံဆောက်ထားတဲ့ကြည်ရန်ရှင်းအိမ်မျိုးဖြစ်တယ်။ဂျမားကတော့ညနေလိုလိုအရံမှုောက်တောက်ပြီးတော့နေတယ်။ဒီအခြေအနေမှာစံဝန်းင်းမှာဖြစ်သွားဖြစ်လာတဲ့လူတချို့ရှိပေမဲ့ ညချင်းရောက်လာရင်တော့သူဇဝင်းအတွင်မှာဘ து မှမတွားဝင်ကြတော့လို့ဇဝင်းတခုလုံးမှောက်နေပြီးထိတ်စိမ့်နေပါတော့တယ်။တခါတည်းရမှာစံခင်းဆိုတဲ့စိတ်မနှံ့သူတဲဦးဝင်ရောက်လာပြီးတော့ပြောင်းချင်ရပြော။အောချင်ရအော်နေတတ်တယ်။စံခင်းကသူဇက်မှာအလုံးသမားဟောက်တဲဦးဖြစ်ပြီးတော့ရေတဲကူးပြန်လာရ၎င်းနဲ့အတူသွားတဲ့ဆာမီကကုတပိုင်းဖြက်ပြီးတော့တည်ဆုံသွားတာကြောင့်စိတ်မနှံ့တယ်လို့ဖြစ်သွားခြင်းဖြစ်တယ်။သူဟာညချင်းလူကြီးတိတ်တဲ့အချိန်မှာဇဝင်းနဲ့တယောက်တည်းလာပြီးတော့ အောင်းကြီးကအော်နေတည်းဆန်းဆန်းအောက်ကမြေခွင်းထဲမှာဘလူးမျက်ပြူးရှိနေရဗျအဆွဲပြူးပြူးကြီးနဲ့ဘလူးရတိရောက်ပြီးတိရောက်စားဖို့ပြင်းနေတာမလိမ်မာတဲ့ငမိုက်သားတွေတေးကြအောင်တော့မှာပေါ့အယူးဆန်ကင်ကညာတိုင်းမဟုတ်ပေမဲ့တညာချောင်းလူလိုလာရောက်အော်နေရကြောင့်ကိုယ်စလေ جماعه ကစိတ်မရှိတော့ပဲတညာမှာဆန်ကင်ကိုတုံးနဲ့လိုက်ရရထွက်ပြေးတော့ပါတယ်အဲ့ရင်းတို့ထွက်ပြေးရမှလည်းဒီအတိုင်းပြေးရမဟုတ်ပဲနဲ့ပဇက်မှာအော့ဟစ်တော့ပါတယ် လိမ်မာတဲ့ငမိုက်သားတွေတိတ်ကြအောင်တော့မှာပေါ့။ငောင်းဝရိုက်တဲ့လူမိုက်တွေတိတ်ကြပါစေ။လူကြီးကြီးနဲ့တွေ့ပါစေ။အဲ့ဒီလိုအော်သွားတာဖြစ်တယ်။ဂျမားကသူ့ကိုထိုးခဲ့တော့မကန်လေးသောအော်ဟစ်သွားတာကြောင့်ဒေါသပူဖြစ်ပြီးတော့မမိမချင်လှည့်ရိုက်ပါတယ်။စန်ကင်ကအုံးရင်ဟိနေတဲ့တံတားဘက်ဆင်းပြေးပါတယ်။ဂျမားကလက်နေမီတစ်ဖက်ဒုတိယဖက်နဲ့လိုက်သွားရာတံတားထိပ်ရောက်နေတဲ့စန်ကင်ကပြေးစရာနေရာမရှိတော့လို့ရေထဲကိုခုန်ချသွားတယ်။ ဝုန်းဆူလေအတန်အသင့်ကြားလိုက်ရလို့တံတိုင်းထစ်ကိုတွားပြီးတော့နန်းမိင်းနဲ့ထိုးကြည့်အခါရေလိုက်ခရက်တွေသာထနေပြီးတော့စံကင်ကူတော့မတွေ့ရတော့ပါဘူးဂျမားကဟိုဟိုတီးတီးမီးယောင်နဲ့လိုက်ထိုးကြည့်ရတယ်အစာအနှမတွေ့ရပါဘူးဒီရဲ့ယူတိတ်သွားနဲ့အေးတာပဲအဲ့ဒီလိုရေရုပ်ပြီးတော့ပြန်လှည့်ရန်ပြင်လိုက်တာနဲ့ရေစင်းတံတိုင်းဘုံကိုလူတစ်ယောက်တက်လာတယ်တက်လာတဲ့သူကတကူလို့အဝေးဆားမပါပဲအခါမှနန်းငယ်ဘန်းတစ်ခုသာပတ်ထားတယ်ဒီကုလုံးမင်းနဲ့နေပြီးတော့ခနာကုံကလည်း အမန်လူတွေထပ်ပုံမှုထွားဆိုင်မာတယ်။ညနေဘက်ကလည်းဘလူးတကောင်မျက်နှာကဲတော့ခက်ထန်ကြမ်းတမ်းလာပြီးတော့ကြောက်စရာတွင်ပြင်းမျိုးရှိပါတယ်။ဒုသူကတကြားပေါ်မှုတက်တဲ့အခါဂျမားကအယူးဆန်ကဲထင်တယ်လို့လန့်နေမိနဲ့ထိုးကြည့်လိုက်တယ်။ကြောင်မဖွေကမျက်နှာကိုမြင်းတဲ့အခါအနှဲငယ်လန့်သွားပါတယ်။လန့်နေမိရောက်နေလန့်ထိုးလိုက်စဉ်မြင်းလုံးနှလုံးကအဖြူရောင်မပါပဲဟင်းသာပြထားကဲတော့ရဲရဲหนีနေပါတယ်။ဘင်းမတူလေ ကျမကမင်းလိုက်တဲ့အခါသူသူကဘာမှပြန်မပြောပဲခါထောက်ပြီးတော့ညောင်ညီကြီးနဲ့ဆိုက်ကြည့်နေတယ်။မင်းဖယ်လာတာလေ။ငါကဒီမှာပဲနေတာ။အခုဘန္နာလောက်တာလေ။မင်းတို့သတ်မလို့လား။ဟင်?အဲ့ဒီအစကားကြောင့်ကျမကထိတ်နယ်ကြောက်ရွံ့လာတာကြောင့်သူနေရာမှာဆက်မနေဝင်းတော့လို့၎င်းရဲ့အိမ်ကိုပြန်ပြေးသွားပါတယ်။အတော်ဝေးဝေးနေရာရောက်မှအနောက်ကိုပြန်လှည့်ကြည့်တဲ့အခါလူမဲကြီးကအနောက်မှလိုက်လာပါဗျာ။ ကျမအိမ်တော်ကိုအလေမြပြန်တက်ပြေးပြီးတော့တံခါးကိုအလေမြပိတ်ထားလိုက်တယ်။သူ့အချင်းနေကိုကြည့်ပြီးတော့မိမဖြစ်သူကမြင်ပါတယ်။ကိုကျမရှင်ဘာဖြစ်နားလာနဲ။ငါနောက်ကိုလူမဲကြီးတောင်လိုက်လာလို့ခွ။ဘယ်မှာလဲ။ဟိုအပြင်ဘက်မှာ။မိမလောက်သူကဗရင်တံခါးကိုဖွင့်လိုက်တယ်။၎င်းတို့နေရဲ့အိမ်ကခြေရန်ရှင်အိမ်ဖြစ်လို့အပေါ်တက်ကအတော်လေးမြင်ပါတယ်။မိမအောက်ကိုငုံကြည့်လိုက်တဲ့အခါအပေါ်တက်ဗရင်မောင်အနီးမှာပဲရောက်နေရဲ့မျက်နှာမဲမဲကြီးကိုတွေ့လိုက်ရတယ်။ အမလေးတော့အရီလိုအဟေ့ပြီးတော့တကားပေါတော့ပြန်မပိတ်နိုင်တော့ပဲအနောက်ဖက်ကိုပြန်ပြေးပါတယ်။နေမရားနှစ်ယောက်သလောက်ဘာလို့မှမတွေ့ရဘဲအချောင်းကြီးကြောက်နေကြတယ်။ဆန်ဆက်ပိတ်ထားတာကြောင့်အနည်းပုံလေးချင်းမှအလौတမားတွေမရှိအောင်ကြောက်အကူငီတောင်းလို့လည်းမရပါဘူး။အတန်းကြားတဲ့အခါအောက်ဖက်မှာအိန္ဒံလေးကိုလှုပ်ကန်နေကြကြောက်အောက်ဖက်မှာအိန္ဒံလေးကိုကိုင်းလှုပ်နေကြကြောက်တအိတ်လုံးတွတ်တွတ်ခါအောင်လှုံ့ယမ်းနေရတယ်။အိန္ဒံကိုကိုင်းလှုပ်လိုက် အိနေရန်တွင်ကိုတဘုံဘုံနဲ့ပုတ်လိုက်တဲ့ဆူညံနေပြီးတော့အတံကြောင်တော့မှရက်သွားပါလေ။ကျမတို့နေမရားနှစ်ယောက်စလုံးကတုန်တုန်မြမလှုပ်မှုအောင်ကြောက်ညိုနေကြမှာ။ရုတ်တရက်အတံနေငိမ့်သွားတဲ့အခါစိတ်သက်သာရာရသွားကြတယ်။ဘလို့လောက်ကြမလဲ။အခုမှအိအောင်ဆင်းပြင်းရင်သူ့နဲ့တိုးနေမှာပေါ့။ပဝင်းချင်ကိုအော်ပြီးအခုညောင်းချင်မကောင်းဘူးလား။ဒီနာတော့ဝိုက်မှာနေရဲသူမှမရှိရ။ဖဲရမှာနဲ့။တီရောဘလို့လောက်ကြမလဲ။မူလေးနဲ့အစ်မေါ်မှာပဲနေကြမှာပဲ။ မနက်လင်းတော့မှဟူပကံပြေးကြမှာဖြစ်မယ်။လေမယာနေရောင်အချင်းချင်းပြုံးစုံနေကြစဉ်လေကားမှာတဒုံတုံနဲ့တက်လာတဲ့ခြေတန်းကြီးကိုအတိုင်းသာကြားရပြန်ပါလေ။အဲဒီလိုတဒုံတုံနဲ့တက်လာတဲ့ခြေတန်းကြောင့်ခြေရန်ရှိအင်းကတအိမ်လုံးတွတ်တွတ်လှုပ်ယမ်းနေရတဲ့ جما လူအနည်းရောက်ကနေစရာမရှိအောင်ကြောက်နဲ့နေကြပါမယ်လေ။ပြေးစရာလည်းနေရမရှိပါဘူး။အတန်းကြားတဲ့အခါပိတ်ထားတဲ့တံခါးကိုတဒုံတုံနဲ့ထုရိုက်နေတဲ့အသံကိုကြားရတယ်။ကို့ جما ကို့ جما လှုပ်ပါဦး။ အို့မှာတကားလာထုန်နေပြီမိမလှုပ်တဲ့သူကကျောင်းတဲ့တကြားပြောနေပြီ။အနောက်ဘက်အပေါက်မှာဆင်းစရာလေကားလည်းမရှိပါဘူး။အတံကြားတဲ့အခါပိတ်ထားတဲ့တကားချက်ကတစုံတစ်ယောက်ကတွန်းပွလိုက်တဲ့လို့ဝန်းကနေပြွင့်သွားပါတော့တယ်။ကြောင်းကြောင်းလန့်လန့်နဲ့လင်မယားနှစ်ယောက်ကအပေါဝကိုလှမ်းကြည့်လိုက်တဲ့အခါမဲမဲကြီးကအပေါဝမှာရက်နီယာကိုတွေ့ရတယ်။အတံကြားတော့အခန်းတွင်းကိုတလှမ်းချင်းဝင်လာပါတယ်။အဲ့ဒီကဇမားတို့လင်မယားနှစ်ယောက်က ကြောင်ကြောင်တနက်နဲ့အနားကိုခုန်ချကြပါတော့တယ်။အဲဒီအနားဘက်မှာတော့လက်တားပြေပေါ်မှာအုတ်ကျအပိုင်းတွေပုံထားရာထူအုပ်ပုံပေါ်ကိုကျသွားပါတော့တယ်။အဲဒီနောက်ပိုင်းမှာတော့စူးစူးညံ့ညံ့အတန်လေးမကြားရတော့ပဲတိတ်ဆိတ်ငြိမ်သက်သွားပါတော့တယ်။နောက်တနေ့မနက်ပိုင်းအချိန်မှာထိုအနီးမှာဖြစ်သွားတဲ့အလုံတမောင်းတချို့ကအုတ်ကျပုံများပေါ်မှာဇက်ကျူတည်ဆုံးနေတဲ့ဂျမားတို့လီးမီးအကိုတွေ့ကြရတယ် သူအဖြစ်အပျက်တွေဖြစ်ပျက်ခင်ပြီးတော့ဇဘူးကျော်ဆန်ဆက်ခမ်းတွင်ကင်းဆက်တဲ့မနီးမဝေးမှရှိရဲ့ဆန်ဆက်ကိုစလေဂျမားတို့နေတဲ့အိန္ဒိယတည်ရင်၆တဲလို့သတင်းထွက်လာပါတယ်။ညအချိန်ရောက်တဲ့အခါလူမရှိရဲ့အိမ်ကြီးပေါ်မှာလုံရှာတောင်းလာနေကြတဲ့လူတွေတွေကိုတွေ့ရတာ၊စကားပြောတဲ့တွေကိုကြားရတာ။တစ်ခါတည်းဟန်လဲတံခါးနဲ့နံရံတွေကိုတဘုံမုံတတိုင်းတိုင်းနဲ့ထုနေတဲ့အသံတွေကိုကြားကြရတယ်။တစ်ခါတစ်လေလဲကဲမာယူပါဆိုတဲ့စူးစူးဝါးဝါအော်ဟစ်သံတွေကိုကြားကြရပါတယ်။ နောက်ပိုင်းမှာတော့ညီဝီတရုံးအခြေရောက်လာရင်အဲ့ဒီစန်းစန်းဝင်းအတွင်းမှာဘယ်သူမှပြက်သွွားပြက်လားမလုံဝင်ကြတော့ပါဘူးတချို့လည်းအရေးဆုံးပြီးတော့အပောင်းပေါ်ရင်းနဲ့သွားကြရသူနေရာကူရောက်တာနဲ့တစ်ခုမဟုတ်တစ်ခုကြောက်စရာကောင်းတဲ့မြင်ကွင်းများနဲ့တွေ့ရပြီးနောက်တေးပြေရှင်ပြေထွက်ပြေးကြရပါတယ်တခါကလည်းရွာလန်းပေါ်မှာပြက်မသွွားဝင်တာကြောင့်ချောင်းကန်တပေးမှလှိနဲ့သွားကြတဲ့သူတွေကစန်းစန်းစိင်သားရောက်တော့မကြည်ပဲမနေနိုင်ကြတော့လှေပေါ်မှာလှမ်းကြည့်ကြတဲ့ ဆန်ဆန်ဝင်းတစ်ခုလုံးကမင်းအောင်မရှိအောင်ကြအမောင်မဲနေနေရအမောင်ရင်းတင်းမှာမြင်ရတဲ့ဆန်ဆန်ကြီးကအမောင်တင်းမှာမကောင်းဆိုးဝါးကြီးတကောင်ငုတ်တောက်ထိုင်နေရတဲ့အောင်တူနေပါတယ်သူတို့ကြည်နေတဲ့အချိန်မှာတဝေါဝအတန်ကြီးပေါ်လာပြီးရတဲ့အောက်ဆုံးကညီတက်နေတဲ့ဆန်ဆန်ကြီးကလှုပ်ရှားလာပါတော့တယ်သူတို့လမ်းကြည့်နေတဲ့အချိန်မှာဆန်ဆန်ကြီးရဲ့ပုံတရက်ကညီတက်နေတဲ့မကောင်းဆိုးဝါးကြီးထလာတာနဲ့တဒဏ်နဲ့တူနေပါတယ်အဲရကြောင့် လီနဲ့သွားနေသူတွေကသူများမှာတချို့တွေထွက်ပြေးကြပါရဲ့။ညအောင်းသူတွေကပတ်ဝန်းကျင်တစ်ဝိုက်ကိုဖုံးလွှမ်းထားပါရဲ့။နှောင်အောင်ရှိရကြောင်းမှောင်နေရဲ့ညမှာတစ်ပင်ရိတ်တွေဖုံးနေတဲ့အောင်းဝတ်တွေမှာပိုပြီးမှမှောင်မဲနေတဲ့အောင်ရှိပါရဲ့။တုံးလေးချောင်းချောင်းကရှိတဲ့ကလေးကရှိခဲ့တဲ့ဖုန်ကြီးเจ้าဖြစ်ပြီးတော့မူလာကျောင်းထိုင်ခဲ့တဲ့ဖုန်ကြီးကဥတော်မှဖြစ်တယ်။အဲဒီစင်တော့ကဖုန်ကြီးเจ้าမှာကပီယာလုပ်တဲ့သူကဥတာတေးဆိုတဲ့သူဖြစ်ပြီးတော့ညစွာအယုပ်ဆူတဲ့သူဖြစ်ပါရဲ့။ ဦးတတိန်ရှိစဉ်ကရွာထဲမှာတော်ရုံကလေးတွေအပေါင်းအဝင်ကိုမနာဝင်ကြပါဘူး။တော်အပ်ချင်းကတိုက်သမိုင်းဆက်ကဆုံးကွေတရေတစီစက်ကားတွေမှာတရေပြီတိယုံဆောင်နဲ့တာတေကြီးကခင်းစားနေတဲ့အခြေလက်ဖြစ်ကလေးများသာမကလူကြီးများကပါတာတေကြီးပါတဲ့ဇကားများကိုကြောက်ရွံ့ကြတယ်။အဲ့ဒီလိုပဲတာတေကြီးနဲ့နမရောရုပ်ပါတူတဲ့ကဗိယာကြီးဦးတတိန်ရှိရာကျောင်းဘုန်းကြီးကျောင်းဝင်းအတွင်းကိုကလေးတွေမလာဝင်ကြပါဘူး။ကျောင်းဝင်းထဲမှာ တရေပင်တရေပင်ကြီးများရှိရာဝူဥကြရာတိရောက်တာနဲ့အပင်အောက်မှာတရေသည့်အကျွေတရေသည့်မြဲ့အကျွေတွေဖြိုးနေတက်တဲ့လမ်းသွန်းလမ်းလောင်လူကြီးတို့ချိုကကပိယကြီးထမ်းမှာခွင့်တောင်းပြီးတော့ဝင်ရောက်ကြပြီမဲ့ကလေးကြီးကတော့ဥတာဒီကိုကြောက်ဝင်ကြလို့မလာဝံ့ကြ။ကလေးကြီးကတော့ဥတာဒီကိုကြောက်ဝင်ကြလို့မလာဝံ့ကြပါဘူး။ကာလကြာပြီးပထမဖုံးကြီးပြန်လုံတော်မူသွားတဲ့အခါဥပညာဆိုတဲ့ဖုံးကြီးကလာရောက်ကြောင်းထိုင်ပါတယ်။ ဥတ္တရတဲကြီんかんかးလည်ーーးမရှိတောーサーサ့လို့နောက်ထပ်ကပ်ပြားကြီးတိယောက်ရောက်လာပါတယ်။ဥဝန်ကောင်ကအဂရိတ်ထိုးချင်းကိုဝါဒနာပါပြီးတော့ဈေးဝါဖောဆက်ချင်းနဲ့ပြုတ်လုတဲပထမအចောင်းနိုင်စီရတော်ကြီးဥတော်မရှိစီကသူလျာတဝိုင်းမှရှိရဲ့ဥ္စါစောက်တွေနဲ့ပတ်သက်ပြီးတော့အပြည့်အပြည့်တခုရှိခဲ့ပါတယ်။ဇောင်းဝံအတွင်မှရှိရဲ့ဗကြောင်းပင်ကြီးအမအဥ္စါစောင်းမတိယောက်ထွက်လာပြီးတော့ဖျားတဲကြီးအတုံးပြို့မှုအ दौरान ရွေဒီငါငွေဒီငါတို့ချို့လှူထားခဲ့ုံသာမက ဘုန်းကြီးအတွက်လေဇွန်ကဝေယဝိသရီလူလေသေးမရှိအောင်စောင့်ရပေးခဲ့တယ်။သူအတွက်ဥษาတိုက်ကိုတိုက်တူးစီရများလာရောက်အနှေးပြူရအခါတပိယတာတိန်ကြီးကတိုင်းဆောင်တဲ့အယောင်ဆောင်ပြီးတော့တိုက်စီရတွေကိုလိုင်းလံရိုင်းပုတ်တာကြောင့်ရေးကြရတဲ့အဖြစ်ပြက်တွေလည်းရှိခဲ့တယ်။ခေက္ကာလအချိန်အခါမကောင်းတာကြောင့်ဘုန်းကြီးဥတော်မလက်ထက်မှာတော့ဇီရီမတီခဲ့ပါဘူး။ဘုန်းကြီးဥတော်မကတိုင်းဆောင်တဲ့လူတန်းခဲ့တဲ့ရှင်ငွေတွေကိုကြောင်းတဲ့နေရာမှာ ဖရာတီးရံလှူထားတဲ့ငွေများလိုရေးပြီးတော့လင်းဝဲစွာနဲ့တင်ထားခဲ့တယ်။နောက်ပိုင်းဥပညာနဲ့တည်းရောက်တဲ့အခါမှာလဲဖရာတဲခြင်းအလို့ကိုမလောက်နိုင်သေးပါဘူး။ဥပညာကတရားအားထုတ်ခြင်းကသာစူးစူးဆိုင်ဆိုင်ပြုလုပ်တဲ့ပုံကိုဖြစ်တာကြောင့်ကြာကိစ္စများကိုပြုလုပ်ခြင်းမရှိပါဘူး။တခြားကိစ္စတွေဆောင်ရွက်ရမယ်ဆိုရင်ဂပိယကြီးဥဝန်ကောင်းကတော့လွှဲထားပြီးတော့ဥဝန်ကောင်းကသာတာဝန်ယူပြီးတော့လုပ်မှာပါလေ။ဥပညာကတော့တခြားဆောင်ရွက်စရာကိစ္စနာမရှိရင် jadi ekan twin we mi yo tia thai ni le shi de tini ma lo jao wen atwin ma sin chan siong ni se kan set ne mini mi we blaw win ji au yauk de a kha a myo tamit de ya thwat na pi yo nie bo ma thai ga phong ji yo garo de be ya na la ne tabi yo ma ga di niya ma be ni da ba phya phong ji ya yikin ya a jao ni ko tadin cha tha bi phet da cha taba paw da ba de aku ba kai sa ne la na ne tabi yo ma phya de bo wit tu ngwe lhut da ba de phya ဒီပရောင်းဝင်ကြီးနဲ့မနီမွေးနေရာမှာဂျီဒီတစုတီးပေးပါဗျာအဲဒီစကားကြားတဲ့အခါဖုံးကြီးကတက်ပြင်းတစ်ချက်ချောင်းလိုက်တယ်။ဖုံးကြီးကဖျားတဲ့တဲ့ကိစ္စမျိုးစောင့်ရဲပေးဖို့မသိမှာဘူး။ဒါပေမဲ့ဒကမရုံးရဲ့ဆန္ဒပြေဝအောင်တော့စောင့်ရဲပေးနိုင်တဲ့လူတစ်ယောက်တော့ရှိရဲ့။ဂျောင်းဝင်းထဲမှနေရဲကပ္ပရာကြီးဥပန်ကောင်းဟောတာပြောပြပါသူစောင့်ရဲပေးပါလိမ့်မယ်။အဲဒီကမိကလေးကရှောက်ထားတယ်။ကပ္ပရာကြီးရှိတဲ့နေရာကိုသွားလို့မရပါဘူးဖေရ။ဘာကြောင့်မရ啊လဲ။ तू ကမလာနဲ့လို့ပြောထားလို့လား။ သူကမပြောပ si er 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 e er e ေမ oh ဲ့သူ့မရှိတဲ့စီဝါပစ္စည်းတွေတိတ်တဆိတ်ရှိတဲ့အိမ်ချက်တွေကြောင့်တပည့်တော်မလို့လို့ပရာနိုက္ခသားတွေကအနှောင့်အယှက်လို့မရပါဘူးဗျာ။အဲ့ဒီလိုရှောက်ထားပါတယ်။အဲ့ဒီလိုရှောက်ထားတဲ့အခါကျမှဖုန်းကြီးကသဘောပေါက်သွားပါတယ်။ဒီလိုဆိုရင်ကက်ပိယာကြီးကိုဖုန်းကြီးကပြောထားပေးပါမယ်။ဒဂမလီကိုလုံစေချင်တာရှိရင်သူ့ကိုသာပြောပါ။သူ့လုံပေးနိုင်တာရှိရင်လုံပေးပါလိမ့်မယ်။အဲ့ဒီလိုပြောတော့မှအမျိုးသမီးလေးဖုန်းကြီးကိုကြောက်ပြီးပြန်သွားပါတော့တယ်။ သူမကထွနာစဉ်ကလေးကပရောင်ပီကြီးနာမှာထွနာပြီးတော့ပြန်ဝင်သွားတော့လေပရောင်ပီကြီးနာကိုပြန်ဝင်သွားချင်းဖြစ်တယ်။တနေ့မှာတော့စူးစားပြီးချိန်မှာကပ္ပိယကြီးဥပန်ကောင်းနဲ့တွေ့ရအခါဖုန်ကြီးရအကျိုးအကြောင်းပြောပြလိုက်တယ်။စိတ်ချပါဗျာ။တို့အကူအညီလိုလာရင်တပြိော်တတ်နိုင်သနာအကူအညီပေးလိုက်ပါမယ်။အဲ့ဒီလိုရှောက်ထားလိုက်ပါတယ်။နောက်တနေ့မှာတော့ပြရာလောကသားတွေအနီးမကန့်စိနိုင်တဲ့ဆေးနဲ့အင်းချက်တွေကိုတင့်တော်တဲ့နေရာကိုဖേထားလိုက်တယ်။ တညမှာတော့ကျောင်းတဲ့မနီးမဝေးမှာရှိတဲ့သစ်ပင်ကြီးတပင်အောင်မှာဗတိဆိုင်နေပြီးတော့အများအတန်းပင်းဝင်နေစေ။မြေကြီးတစ်ခုလုံးတိမ့်တိမ့်တုံတောင်းတော့အောင်မြေဟီးတန်ကြီးချားလိုက်ရတယ်။သူရောက်နေရဲ့နေရာကမြေကမ်းနဲ့မဝေးလှတာကြောင့်သူနေရာတဝိုင်းမှာရှိကြတဲ့သစ်ပင်နဲ့ကိုင်းတော်များပင်လေတုံးလိုက်တကယ်တော့တဝေါပုံးနဲ့လှောက်ရှားသွားပါရဲ့။ဥပန်ကောက်အနေနဲ့တုံးလဲချောင်းကိုရောက်ခင်တာနှဲ့အတော်တန်ဂျာခဲ့ပြီးဖြစ်တာကြောင့် အဲ့ဒီလိုအတန်မျိုးနဲ့အဲ့ဒီလိုတုံလုံးမှုတွေကိုမကြာခဏတွေ့ကြုံခဲ့ပြုပါတယ်ဒါပေမဲ့အခုအချိန်လောက်တော့မြင်ပြင်းထန်ထန်တုံလုံးမှုညာကိုတော့မကြုံခဲ့ပြုပါဘူးဒီတကြိမ်တုံလုံးမှုကတော့အတော့အတန်ချိန်လောက်လှပါတယ်ဥဝန်ကောင်းကတော့ဓူနီယာမှာဆက်ထိုင်နေထိုင်နေစေနှာခေါင်းနဲ့ကို၅ညီနံကြီးတကူကစူးစူးဝါးဝါတူးဝင်လာတယ်ညကန်းတဲ့နေရာကြောင့်၅ညီနဲ့ရတာကတော့အဆင်မဟုတ်ပါဘူးဒါပေမဲ့ဒီဒီစိန်ကောင်းကတော့အတော်လေးစူးစူးဝါးဝါအနံ့ရတာဖြစ်ပါတယ် အတံကြားတဲ့အခါကံဆက်ဘက်မှာရှိတဲ့ไก่นတော်များလှုံလာတာကိုမသိမကွယ်လှမ်းနေရတယ်အနေငယ်ထူးခြားတာကြောင့်လှမ်းကြည့်နေစမှာไก่นတော်အတင်းမှာလူတယောက်ထွက်လာပါတယ်။အရဲမျက်မြေပလကကောင်းကောင်းနဲ့ပ िसू ကရောင်းကြိုက်ချတယ်။၎င်းကဥဝန်ကောင်းရှိရာကိုရှောက်လာတယ်။အမောင်းထဲမှာပဲဖြစ်เสียရမှု၎င်းရဲ့ပုံတရံကိုအတိုင်းသားမြင်နေရပါတယ်။မနည်းမဝေးနေရာရောက်တော့မှတုံလူရဲ့မျိုးလုံးတွေကတာမန်မျိုးလုံးမျိုးမဟုတ်ဘဲဟင်းသာပြ Data ကဲ့သို့ရဲရဲหนีနေတာကိုသတိပြုမိတယ် ဥပယကောင်ကတိတိပေါလန်းစင်ကိုလိုက်စားနေသူဖြစ်ရာပြရလောကသားတွေနဲ့တိတ်မစိမ့်လာပါဘူး။တိတိပေါလန်းစင်ကိုလ ీల လာလိုက်စားနေတဲ့သူတွေကအဟံအတာအနောက်ရက်တွေကိုကြော်ပြင်းရတဲ့အချိန်မှာပြရလောကသားတွေလည်းပါဝင်ပါတယ်။၎င်းအနည်းနဲ့တမာဒီစန်းသူတွေအတွက်တော့၎င်းတိတိပညာလန်းအစင်ဘယ်၍ပင်များရောက်နေပြီးကိုသိလို့ရကြောင်း၎င်းလမ်းရောက်စန်းတက်လိရှိကြပါရတယ်။တိခာတမာဒီပြည့်စုံတဲ့သူတွေကတော့ထုံစန်းတက်မှုမျိုးကိုအလွယ်တကူကြော်လွားသွားနိုင်ကြပြီမဲ့ သမားဒီနုနေသူဒီအနေနဲ့ရတော့အခက်ခဲတွေ့ကြရတယ်။ဥပန်ကောင်အနေနဲ့ရတော့အတန်အသည်အတွေ့အကြုံများနေပြီဖြစ်တာကြောင့်အဲဒီလိုစမ်းသပ်မှုမျိုးကိုခံနိုင်ရည်ရှိနေပြီဖြစ်ပါတယ်။ဂိုင်းတော်လေးမှထွက်လာတဲ့သူဟာတကောလုံးကြီးရင်းဆွေးဆွေးဆူနေပြီးတော့အသားကြီးကမိသွေးခဲပမာမင်းနဲ့နေတယ်။ဥပန်ကောင်ကပဇမ်းမယွနေရဲ့မြစ်တာပူချင်းကိုရက်ပြီးရောမင်းလိုက်တယ်။ကျုံနဲ့တွေ့ရအောင်လာလာမို့လား။မှတ်ပါ रे ။ကျုပ်ပေါ်ရဲ့မြစ်တာနဲ့အမျှတန်းနေရောရတယ်မလား။ ရပါတယ်ဒီအတွက်လည်းမိဆွေကြီးကိုကျေးဇူးတင်ပါတယ်ဥပန်ကောင်ကခေါင်းကြီးပြလိုက်တယ်အခုရောကျောင်းနေနေဘာတွေစောင့်ရပြီးစီနေကြတယ်အရင်ကျောင်းတိုင်ဖုန်းကြီးရှိတော့ဒီနားမှာဈေးကြီးတဆူတီးပေးဖို့အခုကြီးတောင်းထားတာရှိပါတယ်ဒါအဲ့မဲ့မတီးဖြစ်ခဲ့ပါဘူးအခုကျောင်းတိုင်ကြီးရဲ့ဖုန်းကြီးကိုအခုကြီးတောင်းပြန်တော့မိဆွေကြီးကိုပြောဖို့အမေ့ရှိပါတယ်အဲ့အကြောင်းလာခဲ့တာပါအဲ့ဒီခါကြောင်မှသဘောပေါက်သွားပါတယ်တလုံးကဖုန်းကြီးစီကိုအမျိုးသမီးတစ်ယောက်လာပြီးလျှောက်တာအဲ့ဒီကြောင့်မင်းမလား မှန်ပါတယ်။အရင်ကចောင်းနိုင်បងကြီးឧត្តមမ씨မှာဖះတီပေးဖို့ရှင်ងွေရឹ့ခဲ့တဲ့အမျိုးသမီးပဲမဟုတ်လား။ဟုတ်ပါတယ်။ तू ကရေနှန်းရှင်စင်သားရဲ့တိုက်ဆောက်တူပါ။ရေနှန်းရှင်စင်တိုက်ကဘယ်နေရာမှာရှိရလဲ။ဒီရောက်မှပဲရှိပါတယ်။အခုဇဘူးကျော်ဆန်ဆက်တီထားတဲ့နေရာကခမျာတို့နဲ့မလွတ်မနဲ့ဖြစ်နေလား။မှန်ပါတယ်။သူတို့ဆက်တည်တဲ့ပုံနကကုန်းကတိုက်အူဆုံးနဲ့မလွတ်ပါဘူး။ဆက်မတဲခင်ကလေးကគွင်းမိုင်ကြီးနဲ့တားခိုက်มาသေးရဲ့။ သူတို့ကစွတ်တော့ गे လို့အခုလိုဖြစ်ရတာပါအခုလိုပြောပြတဲ့အတွက်လည်းကျေးဇူးတင်ပါတယ်မီးလဲဆာနဲ့အ widetilde{ အ}ကျင်တော်လို့ရေးမပြရစီမီးပါဆန်ဆက်ကလူတွေတယောက်ပြီးတယောက်တည်နေကြတာခမ ्या တို့လက်ချက်လားဟုတ်ပါတယ်ဆန်ဆန်အောက်တဲတွေကကြောက်စရာကောင်းတဲ့အော်တန်ကြီးပေါ်လာပြီးတော့တဲတဲိမ့်တုံလာအောင်လှုပ်တာကဘလူတတော်မှာမျိုးလဲတိုက်ဆောင်ဘလူလားမဟုတ်ပါဘူးတိုက်ဆောင်ငါပါဟင်ငါဟုတ်လားဥပန်ကောင်ကတအံတအုံးမိလိုက်တဲ့ ဟုတ်ပါတယ်။ငားကဘလောက်ကြီးလို့လဲ။အခုဆန်ဆန်မှာစပားကြီးဖို့လာတဲ့နေ့တမှန်နေထပ်ပူကြီးပါရယ်။ကျောယုဆူဒန်ကကတ္တူလေးရွက်တိုင်းတော့ကြီးရဲ့။တွားတချောင်းကကုံးသိမီအလုံးတော်ရှိပါရယ်။ညလုံးကရေခတ်တဲ့အိုးလောက်ကြီးပြီးတော့ရစပောက်ကလူတယောက်မဆူထားနဲ့။နွားတစ်ကောင်ကိုယ်တော်ကိုက်ပြီးအောင်မြူးနိုင်ပါလေ။အဲ့လိုလေအဲ့လောက်တောင်ကြီးတယ်လား။ဘလို့ငားမျိုးကြီးပါနဲ့။တိုက်ဆ9ရွေးကြီးပါ။မြေအောက်မှာလှိုင်ကောင်းတစ်ခုရှိပါသေးတယ်။ ငါးကြီးနေရဲ့ရေအောင်းလှိုင်းကောင်းကြီးပါသူတို့ဆက်တည်ထားတော့ကငါးကြီးနေရဲ့လှိုင်းကောင်းရဲ့အပေါတဲ့တဲ့နေရပါအပေါကဆက်နေလိုက်တဲ့အခါမြေကြီးတွေကတုန်လာတယ်ဒီလိုအထက်မျိုးဘုံမြေရောက်တဲ့တဲ့နေနားထောင်ရင်အတော်ကျဲပါတယ်မှတ်ပါတယ်ရေပြင်းဘုံမှာတင်းမများခုံမောင်းတွာလာတဲ့အခါဒူးဆက်တန်နဲ့တုန်လှုပ်မှုတွေကိုရေပြင်းဘုံမှာထက်ရေအောက်မှာရှိရဲ့တရဝတွေကပုံမူကြားရတယ်အဲ့ဒါကြောင့်အဝေးမှရှောင်းသွားနိုင်တာဖြစ်ပါတယ်အဲ့ဒါကြောင့်အပေါကဆက်လှန်လိုက်တာ ਨੇ ငြိအောက်လှန်ကောင်းအတင်းမှရှိရဲတိုက်ဆောင်လာကြီးကိုလှုံနှိုးလိုက်တယ်လို့ဖြစ်သွားကြတော့ထါလုံလိုက်တဲ့အခါမြင်ကလေးနှုတ်တယ်လို့ကြီးဖြစ်ပြီးတော့ငြိအောက်ကလှန်ကောင်းတန်ပါတဲ့အော်တန်ကြီးထွက်ပေါ်လာတာပါအဲ့ဒီလိုရှင်းပြတော့မှာပဲဥပ္ပံကောင်အနေနဲ့သိတဲ့တဲ့အချက်တွေကိုသိရပါမယ်ဒါဒီမကတိပါဘူးသူတို့ကစုံထုမကြိုက်တဲ့မတန်ရှင်းတဲ့ကိစ္စတွေလုပ်တဲ့ပြင်စုံထုအတွက်ကောင်းမှုကုသိုလ်လုပ်ပြီးတော့အများတန်းဝီဘူးလေတတိမရချပါဘူးအဲ့ဒါကြောင့်သူတို့စီရင်နာနဲ့သူတို့ဖြစ်နေကြတာပါ ကောင်းပါပြီအခုလိုပြောပြတာကျေးဇူးတင်ပါတယ်နောက်ထပ်ဆန်ဆက်ကိုဆက်လုပ်ဖို့အကြောင်းပေါ်လာခြင်းလေမိစွေကြီးရောကိုအတီးပေးပြီးတော့ခွေမြတ်ချက်ယူပြီးလောက်ပါမယ်ဒီလိုဆိုရင်တော့လေကျုံတို့ဘကလာရောက်ပြနိုင်တာရှိပါတယ်ကျုံတို့အကူကြီးတောင်းထားတဲ့ကိစ္စအောသားအောင်မြင်အောင်ဆောင်ရွက်ပေးပါလောက်ပေးပါမယ်လို့ကတိပေးပါတယ်အရင်เจ้าနိုင်ဘုံကြီးကိုလှူထားတဲ့ရှင်ငွေတွေမနေ့ကຖ້າခဲ့တယ်ဆိုတာသိပါလားသိပါတယ်ကြက်တိအခမ်းအတွင်ကပြီးပရပိုက်တွေຖ້າတဲ့နေရာရဲ့အောက်မှာပါ ဒီလိုသိရပြီဆိုရင်အဲဒီပစ္စည်းတွေကိုယူပြီးတော့ဖရာတေဘုလူငန်းစပါတော့မယ်အခုလို့အကူညီပေးတာအများကြီးကျေးဇူးတင်ပါတယ်ဒီညမှာဈေးတဆူပေါပေါလာရင်ကျောက်တော်လည်းအနှောက်ရှက်အနေရီကခင်ပြီးတော့အေးအေးချမ်းချမ်းနေနိုင်တော့မှာပါဖရာတေရဲ့အခါကောင်းကြမဲ့ရွှေဝင်ကြီးစားတွေကိုလည်းမပူပါနဲ့ရင်းနှံရှင်စဉ်တိုက်တဲမှာတောင့်မို့ရဖို့ရှိပါတယ်ကောင်းမှုကုသိုလ်အတော့ဆိုရင်လူသလောက်သုံးဆွင့်ခွင့်ရှိပါတယ်စိတ်အေးအေးသာထားပါအောင့်မြေအောင်ဆောင်းရက်ပေးပါမယ် ဒါတည <OR> ် example, Arrow, that, hmm းအခွင့်သင့်ပြီဆိုရင်တော့တိုက်ဆောက်ငါးရွေးကြီးကိုလည်းကြီးကြံပါရဲမိဆွေကြီးကြီးကြံတဲ့ပါဆိုရင်တော့အပန်းမကြီးပါဘူးဗျာကြီးပါရပါတယ်ကျုံတော့ကသာလိုက်ခဲ့ပါတော့အဲဒီလိုပြောပြီးတော့နာလန်းအတိုင်းပြန်ဆင်းသွားလိုက်ရဥဝန်ကောင်းလေအနောင်မှလိုက်သွားပါတယ်ဂိုင်းတော့အတွင်ရောက်တဲ့အခါအရှိမလျှောက်သွားတဲ့လူမဲကြီးကိုမတွေ့ရတော့ပါဘူးဒါပေမဲ့လည်းမကြောက်မရွံ့နဲ့ဆက်လိုက်သွားရကြီးကန်းနှဖူးကိုရောက်သွားပါတယ်ရေကချောင်းတဝက်ခန့်တက်နေရဲ့ ဒါပေမဲ့ရေစီကခက်မှန်မှန်လေးသာရှိပါရယ်။ဒုနီယာကိုရောက်တော့ကောင်းကင်မှာဆင်းလာတဲ့အလင်းရောင်တချို့ရှိနေရာရေပြင်းတဝိုင်းကိုမှို့ဝါဝမြင်နေရပါတယ်။ဥပကောက်ကံထိန်ကိုရောက်သွားတဲ့အချိန်မှာပဲရေပြင်းမော်မှာရေမြုပ်တွေထလာတယ်။ငိတ်တက်နေရကဝဲကြောကြီးထလာပါတယ်။ကြီးနေပြီမှာပဲရေပြင်းမော်ကိုငါးတကောင်ရဲ့ကြီးမာရှိနေရတဲ့စူးတောင်ကြီးကတပြေးပြင်းနေပေါ်လာတယ်။စူးတောင်အနောက်မှာကပ်နေတဲ့ရေရဲကြီးကဓဏီကိုင်းကြီးတစ်ညကြီးမာပါပါတယ်။ ကြော်ယိုဆူအောင်ကြီးတပြေးပြေးနဲ့ပေါ်လာပြီးအတန်ကြာတဲ့အခါမှာရေပြင်းပေါ်မှာငါးကြီးတစ်ကောင်ရဲ့ကြော်ယိုကြီးတပြေးပြေးပေါ်လာပါတယ်။အဲ့ဒီကြော်ယိုကြီးကကြီးမားရှည်လျားနာအောင်ရင်းငုံသင်မောကြီးတစ်စင်တပြေးပြေးပေါ်လာတာနဲ့တူလာပါတယ်။ဥကမှာအမိတိုင်အောင်အတောင်၂၀ခန့်ရှည်လျားတယ်။မြေလုံးကြီးနှလုံးကလည်းတလုံးကိုတောင့်ရင်ဥပမာနာအရွယ်အစားကြီးမားပြီးတော့အင်းသာပြစ်တာကဲတူညင်းရင်နေပါတယ်။နှာခမ်းမွေးတစ်ချောင်းတစ်ချောင်းကတော့ကြူယိုးတန်လောက်ရှည်လျားပါပဲ။ငါးကြီးက သေソソ إ أ ي ي ာသောကအိတ်တ so, ွ so, ေက so, ြီ so, းပြောတော့တာထထပူကြီးနေပါ रे ဥဝန်ကောင်ကသူ့တက်တက်တော့မှတစ်ချိန်တစ်ခါမှမမြင်မှုမတွေ့ဘူးတဲ့ငာရွေးကြီးကရေပြင်းပေါ်မှာရေငုံတင်မိုးကြီးရထားတဲ့ကဲတော့ငိတ်သက်စွာရှိနေပါ रे အဲ့ဒီလိုငိတ်သက်နေရမှာရေပေါ်ကိုကိုလုံးတစ်ဝက်နောက်ပေါ်အောင်ဖော်ပြပြီးတဲ့နောက်ရေအောက်ကိုတစ်ပြေးပြင်းနဲ့ပြန်မြုပ်သွားပါတော့တယ်ငာရွေးကြီးပြန်ငုပ်သွားတဲ့အခါရေပြင်းပေါ်မှာရေမြုပ်ညာနဲ့ဝဲကရော်များခြံကဲပါ रे အဲ့ဒီခါမှာ ခုပြေပေါ်မှာမိကနေအိတ်ပြော်သွားတဲ့ဥပန်ကောင်ကပြန်နူးလာပါတယ်။သူကအိတ်ပြော်နေရာမှာနူးလာတဲ့အချိန်မှာပဲဒူးဆက်တဲ့အိမ်မက်အเจ้าကပြန်လေတွေးတော့နေရတယ်။တွေးချိန်မှာပဲထူးထူးခြားခြားငားညှိနံတွေရှိနေသေးတာကိုသတိပြုမိပါပဲ။စိုးစိုးကမြင်လိုက်ရတဲ့အเจ้าနေကအိမ်မက်မှတ်နေလားတကယ်ပဲမြင်လိုက်ရလားဆိုတာတော့သူကိုယ်တိုင်မဝေခွဲတတ်တော့ပါဘူး။ညာတွေးရတဲ့အဖြစ်အပျက်တွေကတကယ်တွေးခင်းရတာပဲဖြစ်စေ။ အမေမက်ပြီးတော့တွေးရတာပဲဖြစ်စေဥပ္ပံကောင်စိတ်ထဲမှာတော့တကယ်ပဲလို့ထင်မှတ်နေရတယ်။မိမိကိုပရဟိတကသားတွေကအားယုံချင်းဆက်တွေ့ပြီး၎င်းတို့ပြုလုပ်ပေးစေလိုတဲ့အကြောင်းအရာတွေကိုလာရောက်အပ်ပြီးနေရလို့ထင်မိပါတယ်။နောက်တစ်နေ့မနက်ပိုင်းမှာကျောင်းတိုင်းဖုန်းကြီးကိုညာကမြင်တွေ့ရတဲ့အကြောင်းအရာတွေကိုရှောက်ထားတဲ့အခါဖုန်းကြီးကဘာမှပြန်မပြောပဲခက်မစိတ်နေပါဘူး။အဲ့ဒီနောက်ဖုန်းကြီးတန်ခွင့်ပန်ပြီးတော့စက်တိရေကန်အတွင်မှပေပရေပိုက်တွေအထက်လိုက်ထားတဲ့နေရာကိုဖယ်ရှင်းလိုက်တဲ့အခါမှာတော့ ကျမ်းပြည့်တဏှာမှာအဝတ်ထည်မှာထည့်ထားတဲ့တိတောင်ရဲ့တလုံးကိုတွေ့ရပါဗျ။ဒုတိတာကိုဖွင့်ကြည့်အခါအတွင်းမှာရွှေဒင်္ဂါးငွေဒင်္ဂါးတချို့ကိုတွေ့ရပါဗျ။အင်းအဲ့မဲ့အတိုင်းတော့မှန်နေပြီ။ဒီလိုဆိုရင်တော့သူတို့ကတိပေးထားတဲ့အတိုင်းဆက်လုပ်ပေးဖို့ပဲစံတော့တယ်။ဒါပေမဲ့ဒီကိစ္စမျိုးကိုငာတရောင်ထဲနေတော့လုံးလုံးမဖြစ်ဘူး။ယုံကြည်စိတ်ချရတဲ့သူတွေရှာအောင်မှဖြစ်မယ်။အဲ့ဒီလိုစဉ်းစားမိရဲ့အခါတတော်ကတွေ့နိုင်ရတဲ့ဏီမောင်ကိုချက်ချင်းတတိရပါဗျ။ ဒီလူငယ်ကလူသားငယ်ပြီမဲ့စိတ်သဘောယူသားဖြူစင်ပုံရတယ်။သူနဲ့တွေ့ပြီးတော့အခုကြီးတောင်းချင်ရေကောင်းမယ်။အဲ့ဒီလိုစဉ်းစားမိလို့ဏီမာအလုံးလုံးတဲ့ဇပူကြော်ဆန်စက်ကိုတွားရောက်ဆုံးစက်တဲ့အခါဆန်စက်ပိတ်ထားတာကြောင့်၎င်းနေအိမ်ကိုပြန်သွားတော့တည်ရပါတယ်။ဏီမာကမော်ကျုံးမျိုးကမ်းနာနဲ့မဝေးလာတဲ့နေရာမှနေရာကြောင့်အလွဲတကူပဲရှာတွေ့ပါတယ်။ဟာအဘဘာလားဘယ်ရလာတာလဲ။ဏီမာကဝမ်းသာအားရနဲ့မြည်တယ်။မင်းနဲ့တွေ့ရတော့တင်မလာခဲ့ရပါပဲ။ ပါကိဆာရှိလို့လေအဖမင်းအခုဘာတွေလုပ်နေရလဲစပိတ်ထားတော့အလုံအားနေရပေါဒါဆိုရင်မင်းနဲ့ငါအလုပ်တစ်ခုလုပ်ကြအောင်ဘာလုပ်ရမှာလဲအဖငါတို့ဈေးတစူတီးကြရမယ်ကောင်းတာပေါဘယ်နေရာမှာတင်ပါလဲငါနေတဲ့ကျောင်းဝင်းထဲမှာပဲတင်ပါပါအလုံမရှိပဲဒီအတိုင်းနေရတာတည်းစားရင်ကု తు ရတဲ့အလုပ်မျိုးလုပ်ရတော့ပိုကောင်းတာပေါစဉ်ုံလိုက်ခဲ့ပါမယ်ညီမောင်ကအားတက်တည်းရောပြောပါတယ်ဒါတွေမပြီးသေးဘူး နောက်ထပ်တော့ဆရာရှိသေးရယ်မင်းဆန်စပ်ပါရှင့်မဖြစ်ချင်ဘူးလားသူသက္ကောင်ကြားတဲ့အခါဥပန်ကောင်ကနောက်ပြောင်နေရဲ့လို့ထင်လို့ညီမငါ့ရှီနေပါတယ်အဘဟာလည်းတနောင်မှအရင်ဒီမှာမရှိဟာဆန်စပ်ပါရှင့်ဘလို့ဖြစ်ပါမလဲဥပန်ကောင်ကအင်းကြီးဘီးိတ်ထဲမှာအတင်းထည့်ထားတဲ့ကုံးရတရားကိုယူပြီးတော့လက်စွပ်တွင်းကိုထည့်လိုက်တယ်မိအောင်ဒူးငယ်တစ်ယောက်ဖြစ်ပြီးတော့ကိုကိုကိုတင်နေရုံကြီးမှုနည်းသေးတာဟုတ်လောကမှာအရင်ဒီရှိမှာဖြစ်နိုင်နေဆိုတာမှန်ပါတယ် တိုင်းแมะเย็นนี้ဆိုတာငွေချင်းတစ်ခုတည်းအတီးမဟုတ်ပါဘူးဏီမန်ကဥပံကောင်ကိုကြည်နေလေလူတယောက်ပြန်လာတာနဲ့တဘာဝကသူ့အတွက်အရင်ကြီးတွေတခါတည်းထည့်ပြီးလိုက်တဲ့ကာယဆွမ်းအားဝိရိယဆွမ်းအားတွေးခေါ်မြော်မြင်နိုင်တဲ့ဉာဏ်နာဆွမ်းအားဝိပန်ပိုင်ချနိုင်တဲ့ဆွမ်းအားတွေကလူတယောက်ရဲ့မူလပိုင်ဆိုင်ခွင့် ያ ထားတဲ့ဆွမ်းအားတွေပဲမဟုတ်လားမှတ်မှတ်ရဲ့အဘလူချင်းတူပြီးကံချင်းမတူကံချင်းတူရောလဲဉာဏ်ချင်းမတူဉာဏ်ချင်းတူရောလဲဝိရိယချင်းမတူကြဘူး ဒီတော့ရရှိရဲ့အကျိုးကျေးဇူးတွေဘယ်တူပါ့မလဲအဓိကအကျဆုံးအချက်ကတော့ကို့မှာရှိတဲ့ဆွမ်းအုပ်ထုတ်ပြီးတော့အသုံးပြရတဲ့သူနဲ့အသုံးမပြုရလူချင်းသာအကျိုးကျေးဇူးခံစားရတာချင်းကြောင့်လေဘယ်တူပါ့မလဲဟုတ်ပါတယ်ငွေချင်းအရင်းနှီးဆိုတာလူဝတ်တယ်ဆိုတာမှန်ပါတယ်ဒါပေမဲ့ကိုယ်ပိုင်ဆွမ်းအုပ်တွေကိုအရင်းနှီးပြုဖို့ကအဓိကအကျဆုံးမယ်ငါတို့မြို့မှာနာမည်ကြီးတဲ့တထည်ကြီးဦးချင်းရောမင်းသိရဲ့မလားဟုတ်ကဲ့သိပါတယ်တထည်ဦးချင်းကတထည်မဖြစ်ခင်ကမင်းတို့လိုစည်ရဲသားလူငယ်တယောက်ပဲ ကိုပိုင်စွမ်းအောင်အရင်တည်ပြီးတော့ပထမဆုံးကျူးစာလုပ်ကံနေငွေချင်းရတော့ကိုပိုင်စွမ်းအောင်နဲ့ပေါင်းပြီးထပ်ပြီးကျူးစာရအောင်တပြေးပြေးနဲ့ကြီးပွားချမ်းသာလာပြီးတော့မြမနိုင်ငံမှာအချမ်းသာဆုံးစီးင်းဝင်တထည်ကြီးတောင်ဖြစ်ခန့်ရတာပဲမလားဟုတ်ပါရဲ့အបဒီတာရာကကိုကြည့်ရင်တထည်ဦးချင်းကစစချင်းငွေချင်းနဲ့အရင်တည်ခဲ့တဲ့မဟုတ်ဘူးဆိုတာသိကြတာပေါ့သူ့ရဲ့ကိုကအရင်နေ့ဖြစ်တဲ့ဝရီးရစွမ်းအောင်ကျူးစာမှုစွမ်းအားတွေကိုအသုံးချပြီးတော့ကျူးစာခင်းလို့သာကြီးပွားချမ်းသာခဲ့ရတာပေါ့ အများအစဉ်လာတော့ဆရာဖုံးကြီးပြလိုက်တဲ့ငွေဆက်သုံးကျက်နဲ့ထမင်းချောင်းထုံလေးပဲပါတယ်။ဒါပေမဲ့တပြေပြေတဆင့်ချင်းနဲ့ကြူးစားလာလိုက်တာနှင်းအင်းနဲ့တွဲมาပဲ။ရွှေရင်းငါးငွေရင်းငါးတွေကိုမရင်မတွက်နိုင်တော့လို့တင်းတောင်းနဲ့ချင်းတွဲသုံးရတဲ့တသိကြီးဘွားကိုရောက်ခေရတယ်။အဘပြောတာကိုကျွန်တော်သဘောပေါက်ပါပြီ။ဘယ်လိုလုံမဲစရွာတာပြောပါ။ဥပံကောင်းကကုန်းဝါနေရာမှာကုန်းတရဲတွေကိုကျမ်းပေါင်းမှာထွေးချလိုက်တယ်။တခုခုလောက်တော့မယ်ဆိုရင်အမိတခုတော့လူရဲကွာ။ ဇဘူကြောင့်ဆန်စက်ကိုမူလာတတိယမလုံမလောက်မလားမလုံမလောက်ပါဘူးဒီရောတခြားလုံးဝင်းတဲ့သူရှားမှာပေါ့အဲဒီဆက်ကလုံတဲ့သူတိုင်းသိကြတော့ကျန်တဲ့လူတွေကမလုံဝင်ကြဘူးနောက်ပြီးရောကိုစလဲကျမားတို့နေတဲ့အိမ်ကြီးကလည်းတဲရဲ၆တောင်အတော်ကျန်းတယ်လို့ပြောတယ်။ဒါရင်အေးမကြည့်ပါတော့ကသူ့နေသူဟန်နဲ့ရှင်းလာရရပါနဲ့ငါတောင်းရင်သာထားပါငါတို့လောက်ရမှာကဒီဆန်စက်ကိုလုချင်တဲ့လူတယောက်ကိုရှားရမယ်အဲဒီလိုပြောလာတဲ့အခါနီမောင်ကအတန်ကြာအောင်စဉ်းစားမိပါပြောပါတယ် တလောကတော့24ရက်နေ့မှာနေတဲ့ဥပရှိန်ဆိုတဲ့သူကဆန်စက်ကိုဝယ်ပြီးလုပ်ကျင်တယ်လို့ပြောတန်ကြတယ်။ဒါပေမဲ့သူကိုယ်တိုင်တော့မလုပ်မှုံလို့ပြောတယ်။ဒီလိုဆိုရင်ငါတို့နဲ့ဆက်တူလုပ်ကြရမှာပေါ့။ तू ကငွေအရင်းနည်းဆိုင်ငါတို့ကလူဆိုင်ပြီးတော့လုပ်ကြရမှာပေါ့။မကောင်းလား။အပါကောင်းမယ်ဆိုရင်တော့လုပ်ပါမယ်။အဲ့ဒီလိုပြောလိုက်ပါတယ်။အဲ့ဒီနောက်24ရက်နေ့မှာနေတဲ့ဥပရှိန်နေအင်ကိုတွေ့ကြတယ်။ဥပရှိန်ကလေယာဉ်လောက်ကရင်နဲ့ကြီးပွားချမ်းသာလာသူဖြစ်ပြီးတော့ နောက်တစ်ဆင့်ဆန်းစန်းထောင်ရံစိတ်ကူးနေရသူဖြစ်ပါတယ်။ဥပဝရှင်တို့နေတဲ့အိမ်ကဇက်လီနံအနေနေရာလောက်မှရှိပြီးတော့တိုက်ခန်းနှစ်ထပ်အိမ်ကြီးဖြစ်တဲ့။ညီမောင်နဲ့ဥပဗန်ကောင်းတို့ရောက်သွားတော့ဥပဝရှင်မိသားစု၃ယောက်လောက်ကားမှုစွာပဲအဲ့ခံကြပါတယ်။ဥပဝရှင်ကအသက်၅၀ကျော်အရွယ်ရှိပြီးတော့ဇနီးဖြစ်သူဒေါငွေကြီးကတော့၅၀ခန်းသားရှိပါတယ်။တမီးဖြစ်သူခေခင်လေးကတော့အသက်၂၀လောက်သာရှိသေးတယ်။ဘာကိစ္စများရှိကြလို့ပါလဲ။ကျွန်တော်တို့လာလာတခြားတော့မဟုတ်ပါဘူး။ စပူကျော်ဆန်ဆက်ကိုဝင်ပြီးလှုပ်ချင်ပါ रे ကျွန်တော်တို့ဂျင်းနဲ့မတက်နိုင်လို့ဦးမရှင်နဲ့အတူပူပွားမီလှုပ်ဖို့အကြံစီရှိရနဲ့သဘောတီးရအောင်လာပြီးတော့မျက်မြင်နာပါအဲ့ဒီလိုဦးဘကောင်းကပြောပါတယ်အဲ့ဒီကဦးမရှင်ကစိတ်ဝင်စားတဲ့အမူအရာနဲ့ပြန်ပြောတယ်ကျွန်တော်လဲဒီဆန်ဆက်ကိုဆက်လုပ်ဖို့အတော်လေးစမ်းသာရှိနေပါတယ်အခုလိုလာပြောတော့လဲစိတ်ဆုတင်ပါတယ်ဒိုင်းမန်တစ်ခုခတ်နေတာကအဲ့ဒီဆန်ဆက်ကိုလှုပ်တဲ့တူလားအနေရီအမျိုးမျိုးနဲ့တွဲကြတယ်နောက်ပြီးအခြားနှင်းတွေကလဲရှိနေရလို့သတင်းကြားနေတော့ လုံးလုံးဖြစ်ပါမလားလို့တွေးပြီးစိတ်ပူနေမိ啊အဲဒီစကားကြားတဲ့အခါနီမောင်ကဝင်ပြောလိုက်တယ်ဒီအတွက်တော့ဆင်းမှုပွားနဲ့ဦးကျွန်တော်ကအဲဒီစံချက်ကမေးတန်တေတယောက်ပါအဲဒီနေရာရဲ့အကြောင်းကိုအတော်တန်တိထားပြီးဖြစ်ပါတယ်နီမောင်စကားကြောင့်ဥပမရှင်သာမကဒေါငွေကြီးနဲ့အနီးမှာထိုင်နေတဲ့တမီးဖြစ်သူခင်ခင်လေးကပါတံတောအော်ဖြစ်သွားဟန်ရှိပါတယ်၎င်းတို့ရဲ့မြင်နာပုံမှာလဲ၎င်းတို့လုံးချင်းတဲ့ကိစ္စတွေကိုတော်ဝင်ယူလောက်ကံ့မြဲသူငယ်ကပုံလာတယ်လို့တကြွမှုတွေဖြစ်ပေါ်နေပါတယ် တနအောင်အရင်စန်းစက်တီဆောင်ကလေးကအလုံးလုံးလာတဲ့သူဆိုတော့အဲ့ဒီနေရာအကြောင်းအတော်လေးသိပါရဲဖြည့်ရှင်းနိုင်တဲ့အကြောင်းတွေလည်းရှိပါသေးတယ်။ကျွန်တော်နာမည်ကညီမောင်လို့ခေါ်တယ်။ကျွန်တော်အဖရဲ့နာမည်ကဥပန်ကောင်းလို့ခေါ်ပါရဲ။အခုလိုတွေ့ရတာဝမ်းသာပါရဲ့ဗျာ။ခင်ဗျားတို့နဲ့တွေ့ရတာစိတ်ဝက်တွေ့တော့ရင်ငဲ့တော့ရင်ရွိနေချင်တယ်လို့ပဲ။အမှန်ပြောရရင်တော့အကျောင်းအင်းနဲ့လဲကို့မရှိရငယ်ငွေနဲ့စန်းစက်အစ်မတိနိုင်ပါဘူး။အခုလိုသူများတီးပြီးတာစန်းစက်မျိုးက အခုလိုသူများတီဗီ data ဆန်ဆန်မျိ <laughs> ုးရမှတော့တော့တော့နေမှာပါအခုလိုလာပြောတာအောင်လဲကျေစွတင်ပါတယ်ဘလို့လုံးဝမလဲဆိုတာ ਉਹ သာပြောပါအရီခာဥပန်ကောင်းကဒီလောက်ကြရမဲ့အစီအစဉ်တွေကိုအသေးစိတ်ပြောပြပါ ware ဥပန်ကောင်းပြောပြတဲ့အစီအစဉ်တွေကဥကစင်အနည်းနဲ့ဇမားတို့လင်မယာတိတ်ဆုံးသွားပြီးနောက်ပိုင်းမှာဆန်ဆက်ရှိရာတုံးလဲချဘက်ကူကမလာဝင်တော့ပါဘူးဆန်ဆက်ပိတ်ထားရတာကလည်းအတော်ကြာပြီဖြစ်တာကြောင့်ယူထားတဲ့အကျွေးရှင်တွေကလည်းနားပူထားပြီး အဲ့တော့ကြောင့်ဆန်ဆက်ကိုရောင်းချပြီးတော့အကျွေးတွေကိုအမြန်ဆုံးဆက်ဖို့ကြိုးစားပြီးပေမဲ့တည်င်းစိုးရီကြောင့်မိသူမှယူလို့မှန်သူမရှိကြပါဘူး။အဲ့ဒီလိုအခက်အခဲကြုံနေစီမှာပဲဦးမရှင်အနေနဲ့တွားရဝဲယူရန်ဖြစ်တဲ့အဲ့ဒီလိုဝဲယူပြီးပါကဆန်ဆက်လက်ပတ်ဖို့ကိစ္စရောဏီမောင်ရဲ့ဥပ္ပံကောင်တို့ကတာဝန်ယူလုပ်ကင်ချာအောင်ဖြစ်ပါရတယ်။ဥပ္ပံကောင်ပြောပြတဲ့အစီအစဉ်ကိုဦးမရှင်ကလည်းသဘောတူတယ်။ဆန်ဆက်ကိုဝယ်ယူဖို့ကိစ္စရောစိတ်အေးသာထားပြီးတော့အခုရက်ပိုင်းမှာပဲအစီအပြေအောင်စောင့်ရပေးပါမယ်။ ဦးဘကောင်တို့ဘက်ကသာအဆင်ပြေအောင်အောင့်မြေအောင်ဆောင်ရွက်ပေးကြပါစိတ်ချပါဗျာဒီအတွတ်တော့စိတ်မပူပါနဲ့ကျွန်တော်တို့တာဝန်သာအားလုံးထားလိုက်ပါတော့အဲ့ဒီလိုပြောရဦးဘရှင်တို့မိသားစုကဝမ်းမြောက်ဝမ်းသာဖြစ်ကြပါဗျာနောက်တစ်ပတ်ခန့်ကြာတဲ့အခါဦးကစင်ပိုင်ဆိုင်တဲ့ဇဘူကျောင်းဆက်ဆက်ကိုဦးဘရှင်တို့ကဝယ်ယူလိုက်ပါတယ်သူတည်င်းကြတဲ့မြို့သူမြို့သားတချို့ကတော့ညာစွာအံ့ဩသွားကြတယ်อืมဦးဘရှင်တို့ကဘလို့စိတ်ကူးပေါ်လို့ ဒီလောက်နမဲကြီးရဲ့ဆန်ဆက်ကိုဝယ်ယူလိုက်ကြတာပါလေကို့ဘာသာအေးအေးဆေးဆေးနေရကောင်းရတာနဲ့ကို့ဒုက္ခကို့ရှာတယ်လို့ဖြစ်နေရောမှာပဲဟုတ်ပါရဲ့ဗျာအနေရီရီရလည်းများဆန်ဆက်မှလုတ်တဲ့လုတ်သမားတွေတယောက်ပြီးတယောက်တေးပြီးတော့အချောင်းနဲ့နေရတဲ့ဆန်ဆက်ကိုဝေပုတ်ထောက်တော့သူ့မှာအားကိုးစရာရှိလို့များလားမသိဘူးရှိရင်လည်းရှိမှာပေါ့ဒါပဲမယ့်ဗျာဒီလောက်နမဲကြီးရဲ့ဆန်ဆက်ကိုလုတ်ကြရမှာဆိုတော့အနေနဲ့များတော့တွေ့မှာမဟုတ်ချေဘွဲကြီးဘွဲကောင်းတော့တွေ့ချင်ပြီပေါ့ ဘလူတည်င်းဆိုးရများကြားရမယ်လို့စောက်ကြည့်ရမှာပေါ့ဗျာအဲ့ဒီလိုအမျိုးမျိုးဝေဖန်ပြောဆိုနေကြတယ်အဲ့ဒီလိုပြောဆိုနေကြပြီမင်းလဲဥပါရှင်ကတော့လုံးဝခယူးမဆိုင်ပါဘူးညီမောင်နဲ့ဥပန်ကောင်တို့အကူနဲ့၎င်းတော့เสียရှိရာတွေကိုသာဆက်လုပါတယ်ဆန်ဆဲရဲ့မူလနာမည်ဟောင်းကိုဖယ်ပြီးတော့ဥပန်ကောင်အသစ်ပြေးပြီးတဲ့ရေနှမ်းရွှေစင်ဆန်ဆဲစုရဲ့အ미တဲ့ကိုပေးလိုက်တယ် အဲဒီနာမှာတော့စံစံဝင်အတွင်မှာပဲမောင်ကျူးမျိုးပေါ်မှာဖုံးတော်ကြီးနာနဲ့တုံးလေချောက်ကြောင့်ဖုံးကြီးဥပညာအုပ်ပါပင့်ပြီးတော့ပေးရယုတ္တသုံးတင်ကံပိယိတ်ခေရာတွေကက်လူပြီးတော့ရေစက်ချအမျှပေးဝီချင်းတွေပြုလုံနေရအဲ့ဒီချိန်တီးတော့ချောချောမောမောနဲ့ပြီးသွားပါတယ်။တည်တင်းစိုးတွေထွက်နေရဲ့ထူစံစက်ကြီးကပေးရင်ယူတရားနာခြင်းပြုလုံပေးမယ်မြည်သည့်အနီးအနှောင်းရှင်းမှမတွေ့ရတာကြောင့်အများကအောင်းအောင်းနေကြပါတယ်။ဟုတ်ကဲ့ပါပရိသတ်များရှင်။ စာရေးစင်ရာတြိစက်ကយេតាထားတဲ့ရွှေလာကိုစီးငွေလာကိုစီးဇလံအပိုင်းတုံးကိုတော့ဒီလောက်နဲ့ရန်လာလိုက်ပါပြီရှင်။ချက်ရှိနေတဲ့အပိုင်းတွေကိုလည်းဆက်လက်ပြီးတော့တင်ဆက်ပေးသွားအောင်ပါ။တင်ဆက်ပေးခဲ့တဲ့ဇလံလေးကိုလည်းကြိုက်နှစ်သက်တယ်ဆိုရင် Like နဲ့ Subscribe လေးနဲ့အားပေးခဲ့ပါဦးနော်။နောက်ဆက်ပြီးခဲ့ကြတဲ့အတွက်လည်းပရိသတ်တယောက်ချင်းစီတိုင်းကိုကျေးဇူးတင်ပါတယ်ရှင်။